ဒီနေ့တော့အခုလက်ရှိ Facebook ကွန်ရက်ပေါ်မှာ YouTube ပေါ်မှာ TikTok ပေါ်မှာဟုံးဟုံးတောက်နာမည်ကြီးပြီးတော့ကြော်ကြားနေတဲ့ထိတ်လွင်ဦးရဲ့ကိုယ်ဝန်ဘာသာပြန်အကြောင်းကိုကျွန်တော်မိတ်ဆက်သဘောလေးကျွန်တော်ရှင်းပြမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ခံယူတဲ့ position นี้ဘာကြောင့်အဲ့လို position ကိုခံယူလဲအထူးသဖြင့်ကျွန်တော်တို့ဦးရဲအနေနဲ့ဘယ်လို position ကိုခံယူလဲအဲ့လို position ကိုဘာကြောင့်ခံယူလဲဆိုတာလေးကိုလည်းကျွန်တော်ရှင်းပြမယ်နံပါတ်1အချက်ကဒီအစ္စလာမ်မှာဒီမွတ်စလင်အတိုင်းအဝိုင်းမှာဂိုင်းခွဲရှိတယ်ကျွန်တော်ဒီမြန်မာပြည်မှာထေရဝါဒမဟာယာနကွဲတယ်လို့ဒါမှမဟုတ်ဒါလူသေးလူဖြစ်တို့ထေရဝါဒတို့ကြောင်သင်္ဘောတို့ကြောင်ပန်းတို့ကွဲတယ်လို့သူတို့မှလည်းသူတို့ဟာနဲ့သူတို့အုပ်စုတွေကွဲနေတာရှိတယ်။ဟိုကဘာနဲ့ရှင်ပြီးပြောရင်သူထေရဝါဒမဟာယာနကွဲတယ်လို့ပေါ့ထေရဗုဒ္ဓဘာသာမှာမွတ်စလင်မှာလည်းသူဆွန်နီရှီအာအမဒီယာဆိုပြီးကွဲတယ်ဆိုတော့ခိုင်းသုံးခုရှိရပေါ့ဒါက like လူကြီးအများဆုံးအနေနဲ့တတ်မှတ်လို့ရှိရင်အဲ့ထဲမှာမှဒီဆွန်နီအုပ်စုနဲ့ຫນွယ်တဲ့အုပ်စုထဲမှာမှသူကဒီအီမိုင်း၄ပါးဒီအီမိုင်း၄ပါးပေါ်မူတည်ပြီးတော့ဘဒူနောက်လိုက်တယ်ဆိုတာပေါ်မူတည်ပြီးတော့မလကီတို့ရှာဖီတို့ကွဲကြတယ်ဆိုအဲ့မှာပိုပြီးစိတ်ဝင်စားဖို့ကောင်းတာအဲ့အီမိုင်း၄ပါးလုံးကိုလက်ခံဒီလည်းမဟုတ်ဘူးလက်မခံဒီလည်းမဟုတ်ဘူးဆိုတဲ့အုပ်စုအီမိုင်းလေးပါးကိုကြော်လွန်ပြီးတော့ပေါ့နော်ဟိုအရက်အခေါ်တော့လက်မခံဘူးလို့ခေါ်ကြတာပေါ့ဒါပေမဲ့တကယ်လည်းဟို scholarly လေးလာတဲ့အခါမှာတော့သူကလက်မခံဘူးဆိုတာတက်အီမိုင်းလေးပါးကိုကြော်လွန်ပြီးတော့ပေါ့အဲ့လိုအုပ်စုကဒါ selfie လို့ခေါ်တယ်ပေါ့နော်ဒီ selfie ကိုဖြစ်ပေါ်လာစေတဲ့ movement လို့ပြောရင်ဒါ wahabi နဲ့ကျွန်တော်တို့ကသွားပြီးထိစပ်မှာကိုရတယ် so wahabiဆလာဖီတိုင်းကဝါဟာဘီဖြစ်တယ်။ဝါဟာဘီတိုင်းကတော့ဆလာဖီပဲဖြစ်။အဲ့ဒီသဘောမျိုးလည်းရှိတယ်။ဆိုဒီဟာလေးကိုသိပြီလို့ရှိရင်ကျွန်တော်တို့ကဘာကိုသွားသိဖို့လိုလဲဆိုတော့မြမပြည်တွင်းဗုဒ္ဓဘာသာအနေနဲ့ပြန်ကြည့်ရင်တော့ဒီမလူသေးလူဖြစ်ဂိုင်းတို့ဟိုမူပြဂိုင်းတို့ထေရဝါဒဂိုင်းတို့အဲ့လိုမျိုးတွေရှိတယ်လို့ပေါ့။ဒါအယူဝါဒအဖြစ်ကွဲပြားတဲ့ဂိုင်းတွေပေါ့။အဲ့လိုမျိုးတွေရှိတယ်လို့ပဲဒီမွတ်စလင်တွေရဲမှလည်းသူ့နဲ့သူကွဲပြားတဲ့အုပ်စုတွေရှိတယ်မြန်မာနိုင်ငံကမွတ်စလင်တွေပေါ့မွတ်စလင်တွေဆိုတဲ့အစ္စလမ်ဘာသာပေါ့နော်အစ္စလမ်ဘာသာရောက်ရှိလာတဲ့ပုံစံကတော့ဒီဟိန္ဒူဘာသာနဲ့နွယ်တဲ့အထူးဖြင့်ဒီဆူဖီဆန်နဲ့ပေါ့နော်သူတို့အခေါ်တော့ဆူဖီပေါ့မစ္စတီကယ်ဆန်နဲ့အဲ့လိုဒီတူတော်စင်ဝါဒပေါ့ဗျာအလွယ်ပြောရင်တော့ဆိုတော့ဒီဟာကလည်းတကယ်ရင်တော့ဘာမှခက်ခဲခဲမဟုတ်ပါဘူးအရင်မူရင်းအစ္စလမ်မှာအဲ့လိုအယူဝါဒမရှိဘူးအဲ့ဒါကဒါဒီမိုဟာမက်ရဲ့အဲ့လိုနောက်မျိုးဆက်ဒီကာလာရောက်တော့မှသာဒီရူမီတို့လိုပုံကိုယ်တွေအထူးသဖြင့်တော့ကြပြာစရာပေါ့ဗျာပုံပုံနေနေပြောရတော့အမှန်တကယ်တူမဟုတ်ပါဘူးကြပြာစရာတွေပေါ့နော်ပါရှန်ကြပြာစရာတွေအဲ့လိုမျိုးအတွေးခေါ်ပညာရှင်တွေဆန်ဆန်ပုံကိုယ်တွေရှိဟိုရောက်တဲ့အခါသွားဒီအစ္စလမ်ပုံစံနည်းနည်းလေးပြောင်းသွားတယ်ပေါ့ soft ဖြစ်သွားတယ် philosophy ကိုဆန်လာတယ်သဒ္ဒနာဆန်လာတယ်ပြီးကြပြာဆန်လာတယ်ပေါ့နော်အဲ့လိုဟာနေပြီးတော့သွား sufism ဆိုတာဖြစ်လာတယ်အဲဆူဖီအစ်စင်ကလည်းသူကဘယ်လိုမျိုးသွားလဲဆိုတော့ဒီနောက်ပိုင်းမှာသွားဒီဟိန္ဒူနွယ်လာတာပေါ့အိန္ဒိယတိုက်ကိုရောက်တဲ့အခါမှာဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့ကအခုအဲ့ကနေမှကျွန်မြန်မာနိုင်ငံကိုဝင်လာတယ်ပေါ့ဗျာဆိုတော့အဲ့အုပ်စုကဒါဒီဆူဖီဆိုတာဟိုကသူမြန်မာမှာတော့အဲ့ဒါကိုဘယ်လို appropriate လုပ်လိုက်လဲဆိုတော့ဘာသာရေးမှာအတွင်းတိုင်းနဲ့အပြင်ပိုင်းရှိတယ်ဆိုတော့ဂျင်းကိုထည့်လိုက်တယ်ဆိုတော့အတွင်းတိုင်းဆိုတာကဒါဆူဖီတွေအပြင်တိုင်းဆိုတာကဒါတာမန်ဟိုဆွန်နီတွေပေါ့ဒါပေမဲ့အဲ့ narrative ကတကယ်တမ်းပြောရင်တော့တော်တော်လေးဟိုမှားယွင်းတဲ့ narrative ဆိုပြောလို့ရတယ်။ဒါပေမဲ့လည်းဒါကိုလက်ခံတဲ့အုပ်စုတွေလည်းရှိတယ်။ဒါကပြဿနာမဟုတ်ဘူးပေါ့နော်။ဟိုကျွန်တော်တို့ကဟိုကဟိုအပြင်ရှူဒေါင်းကနေပညာရှင်ဆက်ဆံတုံ့တက်တဲ့သဘောမျိုးပဲသွားအကောင်းတယ်။အဲ့တော့ဒီဟာမျိုးကိုလက်ခံရင်အတွင်းတိုင်းအပြင်တိုင်းဆိုတဲ့အုပ်စုကလည်းရှိတယ်။အဲ့ဒါကိုလက်မခံဘူးဆိုတဲ့အုပ်စုကလည်းရှိတယ်။အဲ့တော့ကျွန်တော်တို့ကဒီကဘယ်ဘလိုက်ဖို့ထက်အုပ်စုတွေကွဲနေတာလေးကိုသိဖို့ပဲလိုတယ်။ဆိုအဲ့ဒီတဲမှမှမြန်မာရဲ့ဒီဆူဖီအုပ်စုတဲမှတို့ဘယ်မှာတည်ကြမယ်ဆိုရင်ဒါတို့ကတို့ကာလီဖာလို့တုံလုံးနဲ့ဟာဂျီဦးအေးလွင်တို့အုပ်စုတွေရှိမယ်ပေါ့အဲ့ဒီအုပ်စုထဲမှာမှာတော့ထပ်ပြီးတော့ကွဲခြားတဲ့အုပ်စုတွေရတာကိုရန်တီတန်ဝါဒဆိုတဲ့အုပ်စုတွေရှိတယ်အဲ့ဒါတော့ဟာဒီစ်ကိုလက်မခံဘူးဆိုတဲ့အုပ်စုအဲ့ဒီအုပ်စုတွေကနှောင်းပိုင်းမှာတော့59လမ်းအုပ်စုဆိုပြီးတော့နာမည်ကြီးတယ်
အလွယ်ပြောရင်တော့ဗျာသူတို့ကသူတို့နားလည်မှုပုံစံကို appropriate လုပ်လိုက်တယ်ပေါ့ဒါပေမဲ့သူတို့ရဲ့ပုံစံကဘလို့ဖြစ်သွားလဲဆိုတော့ဒီကိုယ်ရင်တီးတန့်ကိုပဲယူမယ်တခြားဒီ hard disk ကိုမယူဘူးဆိုတဲ့အားမျိုးအဲ့ဒါကလည်းအတိအပယ်တော့သိမရှိဘူးလို့ပြောရလိမ့်မယ်အဲ့ဆို hard disk မှာပါလို့ရှိရင်တမန်တော်ရဲ့ဘဝဆက်ကြောင်းမပြည့်စုံတော့အဲ့လိုမပြည့်စုံတော့တဲ့အခါပြဿနာရှိလာတာ၄များအိပ်ပဲပြီးလို့ရှိရင်နောက်ဆုံးဒီမွတ်စလင်အားလုံးမိဘလောက်ကြတဲ့ပူပြူတဲ့ကိစ္စတွေလုပ်တဲ့အခါမှာဝူစုလောက်ရတဲ့ကိစ္စမျိုးတွေမှာပြဿနာတော်တော်ကြီးမားမားရှိတယ်ပေါ့ဒါဟာဒီစ်မှာပါပဲနဲ့ဝူစုကိုပြည့်ပြည့်စုံစုံလုပ်လို့မရဘူးပြီးရင်ဆူတောင်းနောက်ဆုံးနမတ်စဖတ်တာလောက်ပြည့်ပြည့်စုံစုံလုပ်လို့မရဘူးလို့ပြောလို့ရမယ်သူတို့ကတော့သူတို့ကလည်းသူတို့တော့လောက်ချတာပဲပေါ့ဆိုတော့ထပါတော့ဆိုတော့ဒီအုပ်စုကိုတော့ဒီအထူးသဖြင့်ဒီဘာသာရေးပညာရဲ့ကိုကျွန်းကျွန်းချင်းချင်းနားလည်တဲ့လူတွေကြားမှာတော့ clowns ပေါ့နော်ဒီဂျိုကာပေါ့လို့နည်းနည်းလွတ်နေတဲ့လူတွေလိုမျိုးပဲသတ်မှတ်ကြတာများပါတယ်ငပိုးအုပ်စုလိုပဲသတ်မှတ်ကြတာများတယ်ဘယ်နည်းပြောရင်တော့အဲသူတို့ကလည်းတစ်ခါကလူတွေကိုလို့ပညာမတတ်တဲ့တွေကိုရှေးယူဆွဲတွေလိုမြင်ကြပြန်ရောအဲပြောမယ်ဆိုရင်တော့နည်းနည်းလေးစိတ်ဝင်စားဖို့ကောင်းတယ်ပေါ့ဒါမဲ့ဒါကလည်းသူတို့ရဲ့ဟိုဘယ်လိုပြောရမလဲပညာမတတ်မှုကြောင့်လို့ပြောရလိမ့်မယ်အဲ့လိုလဲဆိုတော့ကျွန်တော်တို့ကဒီ scholastically ကျွန်တော်တို့လေ့လာတဲ့အခါကျွန်တော်တို့ကဒီစာအုပ်ကြီးကလက်မခံလက်ခံစရာမရှိဘူးဆိုပြီးပယ်ပစ်လိုက်တာမျိုးကပညာရှင်စံနဲ့လုပ်ရတော့မဟုတ်ဘူးပညာရှင်ဆိုတဲ့ဟာကကျွန်တော်တို့ကသူ့သက်ဆိုင်ရာဘာသာရဲ့ linguistic mean နဲ့ဒီ hadith ရဲ့ integrity ကိုကျွန်တော်တို့မေးခွန်းထုတ်မှာလားဒါမှမဟုတ် historical narrative နဲ့ထုတ်မှာလား anthropology mean နဲ့ထုတ်မှာလားဒါမျိုးတွေကျွန်တော်တို့ကလေ့လာရင်ဒီ hadith တွေထဲမှာဘယ်နေရာနဲ့ဘယ်နေရာကြားမှာ linguistic ပုံစံမှာဘယ်ခေတ်ကသုံးခဲ့တဲ့ linguistic style ကိုဒီစာမျက်နှာမှာသုံးထားပြီးဘယ်ခေတ်မှာသုံးထားတဲ့ linguistic style ကိုဒီစာမျက်နှာမှာသုံးထားရဆိုတာမျိုးရှင်ပြီးတော့ကျွန်တော်တို့ကသူ့ရဲ့ integrity ကိုပေါ်ထုတ်လို့ရတယ်။ပြီးလို့ရှိရင်ဒီအောက်ဆုံးကိုရန်ရဲ့ integrity ကိုအစကျွန်တော်တို့အင်္ဂလိပ်နဲ့ကျွန်တော်တို့ဆွေးနွေးတိုင်မင်းလို့ရတယ်။ဒါပေမဲ့59လောက်အုပ်စုလို့အုပ်စုတွေကအဲ့လိုမဟုတ်ဘူး။သူတို့က hadith ကိုသာလက်မခံတာကိုရန်နဲ့ပတ်သက်ပြီးတော့ integrity ကိုလုံးဝမင်းကိုထုတ်တာမျိုးမရှိဘူး။ဆိုတော့ဒီကိုရန်ထဲမှာပျောက်နေတဲ့ Arabic တော်ကြီးဆိုတာဒီ scholastic ဖြစ်တဲ့ society တွေမှာလက်ခံထားတဲ့ narrative တစ်ခုရှိတယ်။ဒီကိုရန်လေးထဲမှာတချို့ Arabic တော်ကြီးပျောက်နေတယ်။အဲ့ဒါအရှိတရားပဲ။တချို့သော Islamic scholars တွေကအစအရာကိုလူမသိသူမသိဖွင့်ခံထားတဲ့ကိစ္စတွေအများကြီးရှိတယ်။အဲ့တော့သူတို့ပြောနေတဲ့လုံးဝအပြောင်းလဲအပြင်အဆင်မရှိပါဘူးဆိုတဲ့ကိုရန်ကမှန်ပါတယ်ဆိုတာကြီးကလွဲနေတယ်ပေါ့နော်။ဒါကတကယ်ပညာရှင်လောကမှာအဲ့တော့ဒီအပိုင်းမှာကျွန်တော်တို့က scholastic ဖြစ်တဲ့အုပ်စုနဲ့တော်တော်လေးသွားနှိစက်တာဘယ်လိုလဲဆိုတော့ဒီ Wahhabi တွေ Sahab Salafi တွေကတော်တော်လေးသွားနှိစက်တယ်။ဘာလို့လဲဆိုတော့သူတို့ရဲ့ narrative ကရှင်းတယ်။သူတို့လက်ခံခံယူထားတဲ့ပုံစံကသူကဒီ iman ကြီးလေးပါးကိုလည်းသူတို့ကလက်မခံဘူးမဟုတ်ဘူး။လက်ခံတယ်လည်းမဟုတ်ဘူး။ iman ကြီးပြောရင်းလက်ခံတာလည်းမဟုတ်ဘူး။ iman ကြီးပြောလို့လက်မခံဘူးကွာလို့လောက်တာလည်းမဟုတ်ဘူး။ဒါ iman ကြီးလေးပါးကိုကြော်ပြီးတော့ပထမဆုံး Quran နဲ့စစ်ဆေးမယ်။ Sunnah နဲ့ကြိုက်မယ်။အဲ့တော့ Hadith နဲ့ကြိုက်မယ်။ဆရာဆရာသမားတွေနဲ့သူတို့တိုင်မိမယ်ဆွေးနွေးမယ်စသဖြင့်သူတို့လုံကြီးလုံဟန်ကိုကကိုယ်နဲ့ဟာဒီစ်ကိုမူနဲ့ကြိုင်ပြီးတော့တွားတယ်အဲ့တော့အနည်းဆုံးတော့အဲ့ဒါကတော့ဒီနှစ်ခုကိုဒီကိုယ်နဲ့ဟာဒီစ်ကိုတကယ်လို့ integrity ဖြစ်တဲ့ literature လို့ကျွန်တော်တို့ခံယူထားလို့ရှိရင်သူတို့ရဲ့ကိစ္စတစ်ခုစီတိုင်းကိုချင်းကတဲ့ပုံစံကအနည်းဆုံးတော့ pseudo scholastic ဆန်တယ်ဆိုလိုတာကညာထားပါတော့ခင်ဗျာကျွန်တော်ဒါမို့တရားရောက်ကကင်းမွန်စားခြင်းလည်းပဲထားဒါမို့ရင်လည်းကျွန်တော်တို့ပုံမှန်အဖြစ်စားလိမရှိတဲ့ပင်လယ်စာတစ်ခုစားကြည့်ခြင်းလည်းပေါ့ဆိုတော့အဲ့ဒါကပိုင်လားမပိုင်ဘူးလားပေါ့ဘာသာရေးရအဲ့တော့အဲ့ဒီဟာကိုကျွန်တော်လည်းဆွေးနွေးလို့ရှိရင်ပထမဦးဆုံးကျွန်တော်တို့စစ်ဆေးရမှာကဘာလဲဆိုတော့အနည်းဆက်ဆုံးကျွန်တော်ကအပေါ်ကနေအောက်ကိုဆင်မလားအောက်ကနေအပေါ်တက်မလားနှစ်နည်းရှိတယ်ပေါ့ပထမတနည်းကတော့ကိုယ့်ရဲ့ logo imam တူကိုမေးမယ်ပြီးလို့ရှိရင်အဲ့အီမန်ကသူ့ရဲ့သက်ဆိုင်ရာအဖွဲ့ကြီးရဲ့ဖတ်ဝါကိုပြမယ်။အဲ့အီဖတ်ဝါကိုကျွန်တော်မေးဖို့ပြန်ထုတ်ရမယ်။ Okay အဲ့ဖတ်ဝါကဘယ်ကလာလဲ။သူကဘယ်ဟာကိုကူကားထားလဲ။အဲ့အကူကားနေတစင်းစင်းပြန်တက်လာတဲ့အခါနောက်ဆုံးကျွန်တော်တို့ဟာဒီစ်ကိုရောက်လာမယ်။နောက်ဆုံးဒီဟာဒီစ်ကနေကုရ်အန်ကိုရောက်လာမယ်။ဒါမှမဟုတ်ကုရ်အန်မှာမရှိဘဲနဲ့ဟာဒီစ်မှာပဲပြောထားတဲ့ဥပမာလည်းဖြစ်ကောင်းဖြစ်နိုင်တယ်။အဲ့ဆိုရင်သူကဘယ်ဟာဒီစ်မှာလဲ။ကျွန်တော်ဆဟီဖြစ်တဲ့ဟာဒီစ်လား။ဒါမှမဟုတ်ရှင် like သူ့ရဲ့ integrity က middle moderate လောက်ပဲရှိတဲ့ဟာဒီစ်လား။စတဲ့ဖြစ်ပေါ့ဒါမို့ရင် weak ဖြစ်တဲ့ hadith လားဒါမျိုးတွေကျွန်တော်ကရှင်းရတော့မယ်တချို့ကိစ္စတွေမှာဆိုရင်ဆိုတော့ကျွန်တော် hadith တစ်ခုတည်းမှာပေါ်တာမဟုတ်ဘဲ ਨੇ hadith ပေါင်းများစွာမှာလာပြီးတော့ထပ်ထူကြနေတဲ့အဖြေအများကြီးရှိတယ်
အရှုပ်ကိစ္စတွေဆိုဟာဒီသ်ကိုကိုရန်မှာပေါ်ပါနေတာရှိတယ်ဆိုတော့ဒီ narrative ကကျွန်တော်တို့ကပြန်ကြည့်လို့ရှိရင်ဒါအောက်ကနေအပေါ်တက်တာပေါ့နော်သက်ဆိုင်ရာ local imam ကနေစားလိုက်တဲ့ခါကသက်ဆိုင်ရာအဖွဲ့အစည်းဥလမာတွေသက်ဆိုင်ရာအဖွဲ့အစည်းတွေရဲ့ fatwa တွေအဲ့ကနေမှတဖြည်းဖြည်းနဲ့ scholarly ဖြစ်တဲ့ literature တွေအဲ့ကနေမှ hadith တွေကိုရန်တွေကိုရောက်တာဒါမို့လို့ကိုယ်တိုင်သူတစ်ခါတည်းတန်းပြီးတော့ကိုယ်နဲ့ hadith မှာရှာမယ်ဆိုလဲရတာပဲအဲ့တော့ကိစ္စတစ်ခုဒီတိုင်းကိုနားလည်ဖို့အဲ့စာမျက်နှာထောင်ပေါင်းများစွာကြာရှည်တဲ့စာပေပေါင်းများစွာကိုဖတ်ပြီးမှသူကအဖြေတစ်ခုကိုရောက်တဲ့နီလန်ကိုဒီဝါဟာဘီတွေဆလဖီတွေကကျင့်သုံးတယ်ဒီမှာဒါအုပ်စုကကျွန်တော်ပြောတဲ့တင်ခွဲအုပ်စုပေါ့နော်ဆွန်နီတဲမှာမှတော်တော်လေးတင်ခွဲဖြစ်နေတဲ့အုပ်စုဒါပေမဲ့သူတို့ကို fundamentalist လို့ခေါ်တယ်ကျွန်တော်ပြောရတာကိုရှင်းပါတယ်အရာတစ်ခုကိုသိဖို့သူတို့ကတော်တော်လေးကိုလေ့လာမှုပြုလုပ်ရပြီးတော့သူတို့ရဲ့လုံးဝအပြင်းစင်မခံတဲ့မူလကခုကပါတယ်ဆိုကိုရန်နဲ့ဟာဒီစ်ပဲအဲ့နှစ်ခုသူတို့အပိုင်းကိုဂိုင်ထားတာအဲ့နှစ်ခု integrity ကိုသူတို့လုံးဝမေးဖို့မထုတ်ဘူးသူတို့အုပ်စုနဲ့နည်းနည်းလေးကွဲထွက်နေတဲ့အုပ်စုကဆွန်နီဒီထဲမှာဆိုလို့ရှိရင်ရှိတယ်ရှိတယ်ဆိုရင် sorry ညိုင်းပါပဲပုံပြင်လေးပြောတော့သူတို့နဲ့တိတ်တူလာတော့မဟုတ်ဘူးဒါပေမဲ့အရင်ကြီးလည်းမကွဲဘူးပေါ့ဘာလို့လဲဆိုတော့သူတို့ဒီဆွန်နီထဲမှာရှိတဲ့ဂိုင်းလေးဂိုင်းမှာကျတော့အီမန်ကြီးလေးဦးနောက်ကိုလိုက်ကြတဲ့လူတွေတစ်ဖွဲ့စီကိုဟောအဘူဟာနီဖာနောက်ကိုလိုက်တဲ့ပုဂ္ဂိုလ်တွေကလိုက်အဘူဟာနီဖာကဒီလိုပြောထားပါတယ်ဆိုတော့သူကဒီမှာရလိုက်ပြီးအဆင်ပြေတယ်ဒါမှမဟုတ် local သက်ဆိုင်ရာအီမန်တဲ့ဦးကိုတော့မေးလို့ဒီအီမန်ကငါ့ရဲ့အဖွဲ့စီရဒီလိုဖတ်တော်ထုတ်ထားတယ် okay သူကအဲ့ဒါကိုလက်ခံလိုက်တယ်ဒီလောက် like not seriously မထားဘူးဒါမှမဟုတ် not seriously research မလုပ်ဘူးအဲ့တော့သူတို့ရဲ့ပုံစံကိုကျွန်တော်ကကျင်သူတို့ကတော့တာမန်နည်းနည်း moderate ဖြစ်တယ်လို့ပြောလို့ရမယ်ပေါ့ชาติเนี่ยเนี่ยเราอาภิแต่แม้ moderate ဖြစ်တယ်ဆိုတာလည်းသူတို့ fundamentalist ပဲဖြစ်နေနိုင်ဒီတာပဲဆိုတော့ဒါသူတို့ရဲ့ကိုယ်ပိုင်စဉ်းစားဉာဏ်ထဲသူတို့ကဒီ scholar ဖြစ်တဲ့ literature တွေအဲ့လိုကျွန်တော်တို့ primary resource မဟုတ်တဲ့ secondary resource တွေကိုပို့ပြီးတော့မှီခိုးတယ်ပေါ့ဗျာအဲ့လိုပြောရမှာပေါ့ဆိုဒီဟာကိုကျွန်တော်တို့ကကြည့်လို့ရှိရင်ကျွန်တော်အခုပြောနေတာဟာရှင်းတယ် the fundamentalist တွေပဲဒီလူတွေကတော့ yes fundamentalist တွေ conservative တွေဒါပေမဲ့သူတို့မှာ scholastic ဖြစ်တဲ့ behaviors တွေကိုကျွန်တော်တို့တွေ့ရတယ်တော့ဖတ်မှုကျွန်တော်ကပြန်ကြည့်မယ်သူ့ရဲ့ counter back တွေကိုပြန်ကြည့်ရင်59လောက်အုပ်စုလိုအုပ်စုတွေ sufi လိုအုပ်စုတွေကိုပြန်ကြည့်ရင်တို့အဲ့လိုမဟုတ်ဘူးတို့ကကဗျာဆရာ PP ပေါ့နော်စကလုံးတစ်ခုတည်းတောင်ဆိုနေဒရပြန်ဖွင့်တယ်အဲ့လိုနေဒရပြန်ဖွင့်တဲ့အခါမှာလဲတို့ကတူဦးချင်းစီဒါမှမဟုတ်ဂိုင်းတစ်ခုချင်းစီပုံမူတည်ပြီးတော့တို့ integrity ရှိတယ်လို့ခံယူထားတဲ့ literature မတူတချို့ကကိုရန်ကို hadith ကိုလက်ခံတယ်တချို့ကကိုရန်နဲ့ hadith တစ်စိတ်တစ်ပိုင်းကိုလက်ခံတယ်တချို့ကကိုရန်တီးတယ်မှလက်ခံတယ်တချို့ကကိုရန်ကိုတောင်လက်မခံဘူးကကူအန်ကူတော်မှသူတို့နဲ့သဆိုင်ရာဟိုအရင်ခေတ်ကဘာသာပြန်ခဲ့တဲ့လူတွေကမှားတယ်သူတို့ကဘာသာပြန်မှသာမှန်မယ်ဆိုတဲ့အယူအဆမျိုးရှိတယ်အခုထင်းလွင်ဦးရဲ့ပြဿနာလည်းအကြံနာပေါ့နောက်တချို့ကကျတော့လုံးဝအဲ့လိုကိုမဟုတ်ဘူးကိုရန်ကဆက်လက်မခံဘူးသူတို့နဲ့ဖျားသခင်နဲ့ကြာမှာလုံးဝတိုက်လိုက်လို့ဘော်ဒါပေါင်းပေါင်းတယ်ပေါ့ပခုံးကိုလီရိုက်ဖတ်တယ်ပေါ့ပြောမှာဆိုအဲ့လိုယူဆမျိုးခံရတဲ့ပုဂ္ဂိုလ်လည်းရှိတယ်အဲ့တော့အဲ့ဒါကြီးကတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ပေါ့ဟုတ်အဲ့အုပ်စုရဲ့ behavior ကိုကျွန်တော်ပြန်ကြည့်ရင်ကျွန်တော်တို့က scholastic မဖြစ်ဘူး investigative မဖြစ်ဘူးတို့ပုံစံကကျွန်တော်ဘယ်လိုပြောရမလဲကျွန်တော်တို့ကဒီ projective ဖြစ်တယ် projective ဆိုတာဘာလဲဆိုတော့ကိုယ့်အမြင်ကိုစာဖွဲ့ပြီးပြောတဲ့ပုံစံမျိုးကိုပို့ရောက်တယ်အဲ့တော့ the pedagogic stand လို့မျိုးမြန်မာပြည်မှာဆို pedagogic stand ဆိုတာဥပဒေထားလို့ဆို pedagogic stand ဆိုပြီးတော့လုပ်တယ်အဲ့ပါဠိ pedagogic ထဲမှာဒီ32ပုံနဲ့ပတ်သက်တာတွေရှင်းဝါနောက်ဝါနဲ့ပတ်သက်တာတွေကိုနောက်ဆုံး meeting ရှို့ပြီးတော့ meet ဟောတောက်အောင်လုပ်တယ်နောက်မှာမှစစ်မှန်တဲ့ပါဠိပိဋကကိုစစ်မှန်တဲ့ဗုဒ္ဓဝါဒကိုရမယ်ဆိုတာမျိုးပြောရတာရှိတယ်အဲ့တော့ဒီလို approach ကိုသွားရမျိုးလည်းမဟုတ်ဘူးသူတို့ကဘယ်လိုလဲဆိုတော့စွန့်ငင်းနေမျိုးလည်းမဟုတ်ဘူးမငင်းနေမျိုးလည်းမဟုတ်ဘူးသူတို့ရဲ့ narrative ကသူတို့ဒီကိစ္စကိုမှန်တယ်လို့ထင်ရင်အဲ့ဒါကိုသူတို့ရင်ရရတဲ့နည်းနဲ့ justify လုပ်ပြီးတော့သူတို့အဲ့ဒါကိုစကလုံးတွေလှက်ပတ်ပြီးကက်မယ်ထားပါတော့ဒီနေ့ကကျွန်တော် Facebook မှာတွေ့လိုက်ရတဲ့ပုဂ္ဂိုလ်တူရှိတယ် sam sign ဆိုတဲ့ပုဂ္ဂိုလ်သူတို့ဆိုလည်းဒီ59လောက်အုပ်စုနဲ့တော်တော်လေးနှီးဆက်တဲ့အုပ်စုလို့ပြောလို့ရတယ်ဒါပေမဲ့ဒီချောင်းတကာတာဆန်နဲ့မူလည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့တော့သူတို့သူ post တစ်ခုမှာဆိုတော့ဗာပြောထားတယ်ဆိုတော့ tailoring နဲ့ပတ်သက်လို့သူကသူနဲ့လည်းမသိပါဘူးပေါ့နော် Facebook မှာလည်းမရှိဘူးဒါပေမဲ့ tailoring ဟာမူရင်းဒီ sunni အုပ်စုရဲ့ဒီ conservative ဖြစ်တဲ့ conformity ဖြစ်တဲ့နှုံးစိတ်ကနေကွဲထွက်တဲ့ progressive တူဖြစ်လို့သူကတော့ဝန်းရံတင်တယ်လို့ထင်တယ်လို့သူကပြောတယ်အဲ့လိုပြောပြီးနောက်မှာဆိုဗာထပ်ပြောလဲဆိုတော့ဒီကိုရန်ကိုဘာသာပြန်တဲ့အခါတဲ့ criteria နှစ်ခုရှိတယ်တဲ့အဲ့နှစ်ခုကဓာတ်ဓာတ်ပါပေါ့သူပြောသွားတယ်တစ်ခုကတော့ဒါကိုရန်နဲ့ထပ်တူဖြစ်အောင်ဘာသာပြန်ရမယ်ပညာပေါ့ဗျာအလားအင်းမူတိုင်းပြန်ရမယ်ပေါ့ဒီနံပါတ်နှစ်ကကျတော့ခင့်နဲ့ညီတဲ့မူကိုအလားလက်ခံတဲ့တိုင်းပြန်ရမယ်အဲ့တော့
အဲ့မှာကျွန်တော်တို့ကတွေးစရာရှိတာအလားလက်ခံမလားလက်မခံကျွန်တော်မလို့သိတယ်ပေါ့နော်လာလာနေသူတွေကကော်လီရိုက်ဖတ်လာပေါ့ဒါမဟုတ်ဟိုအရတောက်ဖတ်လာပါလေကျွန်တော်အဲ့မေးမဟုတ်မေးရအဲ့ criteria နှစ်ခုဆိုတော့သူက bell literature ကနေဘလို့ investigative ဖြစ်တဲ့ research ကိုလုပ်ပြီးရလာတာလေကိုကျွန်တော်တို့အဲ့ကိုပြန်ထုတ်ရအဲ့နှစ်ခုကိုထားပါတော့အဲ့နှစ်ခုဟာ DRF တော်မှာဒီလိုပြောထားတဲ့အတွက်ကြောင့်ရတယ်ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့ပြန်ပြီး linguistic ပုံစံနဲ့တွားပြီးစစ်ရအောင်ပါဒီစကားလုံးနေတာသူပြောတဲ့အတိုင်းတကယ်ဟုတ်ဟုတ်ရလားမှန်ရလားဆိုတော့ကျွန်တော်စစ်ရအောင်โอเคဒီကိုရမဒီခါဒီစမှာဒီလိုပြောထားတဲ့အတွက်ကြောင့်ဒီ conclusion အနေနဲ့ငါဒီနှစ်ခုကိုစစ်ထုတ်လိုက်ပါတယ်ဆိုရင်တော့ yes အဲ့ဒါက scholastic ဖြစ်တယ် intellectually ကောင်းမွန်တဲ့ conclusion ဖြစ်တယ်မဟုတ်ဘဲနဲ့ငါထင်တာကပြောတယ်ဆိုတဲ့ပုံစံမျိုးနဲ့ criteria နှစ်ခုရှိတယ်ဆိုပြီးကိုယ့်အကူဖန်တီးပြီးတော့ criteria နှစ်ခုကိုဖော်ထုတ်လိုက်တာကအဲ့ဒါက projective investigative လည်းမဖြစ်ဘူး intellectually ဟို integrity ရှိတဲ့ analysis လည်းမဟုတ်အဲ့ဒါဟိုငါစကားနွားရပြောတာပဲဖြစ်တယ်ပေါ့အဲ့တော့အဲ့မှာကျွန်တော်သတိထားမိတာတစ်ခုကဒီ59လမ်းအုပ်စုလို့အုပ်စုတွေတော်တော်များကအဲ့လိုအုပ်စုတွေဖြစ်နေရများတယ်59လမ်းအုပ်စုတွေဒီဆူဖီအုပ်စုတွေဆိုဆူဖီအုပ်စုတွေဆိုပို့ဆိုးတယ်သူကအဲ့လိုနောက်ဆုံးဒီတေဝါရဲ့ဆူဖီကိုဟိုပုံကိုတွေကိုကိုးကွယ်တဲ့အနေထားထိပါဖြစ်လာတာတွေရှိတယ်စသဖြင့်ပေါ့အများကြီးပါပဲအဲ့တော့ဟုတ်ကျင်တာကဒီဘာသာရေးပုံစံကခုကမတူဘူးပေါ့ဘုဒ္ဓဇင်ရဲ့ဘာသာရေးပုံစံကသူ philosophy ဘက်ကိုလွှဲတယ်ဒီတသနိကဆန်နဲ့ philosophy ဘက်ကိုရောက်တယ်အစ္စလာမ်ကကျတော့အဲ့လိုမဟုတ်ဘူးအစ္စလာမ်ကကျတော့သူက descriptive ဖြစ်တဲ့ဒီ orderly ပေါ့နော်ကျွန်တော်တို့က law and order ဆန်နဲ့ပုံစံမျိုးနဲ့ချင်းကပ်တယ်ဆိုဘုဒ္ဓဇင်မှာကသူကဘယ်လိုလဲဆိုတော့ဒီအနှစ်သာရသဘောတွေကိုလူတဦးချင်းစီကနားလည်မှုမတူဘူးအဲ့ဒါကဒါဗုဒ္ဓရှိတဲ့ခေတ်ကလေးကကျွန်တော်တို့ကမြင်ရတယ်ဝိနည်းထုပုဂ္ဂိုလ်နဲ့တုတ်တန်တို့ပုဂ္ဂိုလ်နဲ့ရံဖြစ်ကြတာတွေသဘောမတူဘူး၊ကွဲပြားကြတာတွေဗုဒ္ဓကိုယ်တိုင်သူဆုံးဖြတ်ခဲ့တဲ့ဆုံးဖြတ်ချက်ကိုပြန်ပြင်ခဲ့တာတွေဒါမျိုးကြည်ချင်းအားဖြင့်ဗုဒ္ဓဇင်ကသူက orthodox ဖြစ်တဲ့ဒီမွှေ့မပြောင်းတဲ့ဆန်တစ်ခုကိုကင်ထားတာမျိုးထက်သူကဒသမိကဆန်နဲ့ approach ကိုကင်ဆောင်တဲ့ပုံစံမျိုးသွားတယ်ဒါပေမဲ့ Islam နဲ့ပတ်သက်လို့ဒီ Abrahamic religion တွေပေါ့အထူးသဖြင့်တော့ Christianity, Judaism, Islam ဒီ UI တွေကိုကျွန်တော်ကကြည့်ရင်ကျွန်တော် law and order ကိုသွားတယ်။ဥပမာဒီလောကဟိုမှန်ကန်ပါတယ်လို့သူတို့ပြောတဲ့ကျမ်းစာရှိမယ်။အဲ့ကျမ်းစာကိုယူလာတယ်ဒါမှမဟုတ်အဲ့ကျမ်းစာကိုမှန်ကန် interpret လုပ်ပေးပါတယ်ဆိုတော့ပုဂ္ဂိုလ်ရှိတယ်။အဲ့ပုဂ္ဂိုလ်ပြောသမျှကိုပဲသူတို့ကအမှန်ထင်ပြီးတော့လက်ခံရတဲ့ဒီ personality cult ကို glorify လုပ်တာမျိုးပုံများတယ်။ဆိုတာကဘာသာရေးသူတို့ဘာသာရေး nature က mental enslavement ပဲ။သူကငါပြောတဲ့ယုံငါခိုင်းသူလို့နေအချိန်တိုင်းမင်းတို့အတ္တကိုချိုးနှွန်ပြီးတော့ငါ့ကိုဥညွတ်ရမယ်။ဆိုဒါကသူတို့ရဲ့ goals ပဲ။ဆိုအဲ့ goals ကိုအနည်းဆက်ဆုံးသွားနိုင်တဲ့အုပ်စုကိုကျွန်တော်ပြန်ရှာရင် Islam မှာဆိုရင်ဒါ Salafi အုပ်စုတွေ Wahhabi အုပ်စုတွေပြီးလို့ရှိရင်ဒါအိမ်မကြီးအဘူဟာနီဖာတို့ဘာလို့နောက်ကိုလိုက်တယ်ဒီ mainstream Sunni တွေပေါ့နော်။ဒီအုပ်စုတွေပေါ့ fundamentalist တွေလို့ကျွန်တော်ပြောရင်ပူမှန်လိမ့်ဆို conservative ဖြစ်ချင်မှဖြစ်မယ် fundamentalist ဆိုဖြစ်တယ်ဆိုအဲ့မှလည်းမတူဘူးဗျာ fundamentalist ဖြစ်တာနဲ့ conservative ဖြစ်တာနဲ့လူတွေကရောတယ် conservative တိုင်းက fundamentalist မဖြစ်ဘူး fundamentalist တိုင်းကလည်း conservative မဖြစ်ဘူးဆိုလိုတာကထားပါတော့ဟိုကျွန်တော်အဖေတလောကဆုံးသွားတယ်အဲ့ဒီ muslim တင်းတိုင်းကိုအမျိုးသမီးတွေဝင်လို့မရဘူးဆိုတော့ norm ရှိတယ်ဒါက conservative normsဒါပေမဲ့တကယ်လို့ literature မှာကျွန်တော်က salafi background ကလာခဲ့တဲ့ပုဂ္ဂိုလ်လို့ကျွန်တော်ကဥပကိုခန့်ယူလို့ခန့်ယူထားတယ်။တကယ်လည်းဟုတ်တယ်ကျွန်တော်တို့ကာလ2013ဝင်ကျင်2012ဝင်ကျင်ကျွန်တော် Islam တူဦးလို့ကိုကိုခန့်ယူထားတဲ့ကာလမှာမြန်မာမှာဒီ salafi ဆိုတာတော်တော်လေးကိုရှာပါတယ်။အဲ့ကာလမှာကျွန်တော်ဒီ Islamic Online University လို့ခေါ်တဲ့ဒီတက္ကသိုလ်မှာဒီ Diploma in Islamic Studies ကိုကျွန်တော်တက်တယ်။အဲ့ဒီတက္ကသိုလ်ကဆို salafi တက္ကသိုလ်ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကိုရှင်းပြတယ်ပဲ hadith တွေကဘယ်လိုပုံစံနဲ့ research လုပ်ထားလို့ strong ဖြစ်တယ်တချို့က moderate ဖြစ်တယ်တချို့က weak ဖြစ်တယ်အဲ့လိုမျိုးတွေကျွန်တော်တို့ရှင်းပြရတယ် hadith ကိုဘယ်လိုခွဲရတယ် hadith အတုနဲ့အစ်ကိုဘယ်လိုခွဲရတယ်ပြီးလို့ရှိရင်ဒီကိစ္စတစ်ခုကိုကို analysis ဘယ်လိုလုပ်ပြီးတော့မှ conclusion တစ်ခုကိုချရတယ် fatwa ဆိုတာဘာစသဖြင့် subject ကိုသူရှင်းပြရတယ်အဲ့လိုရှင်းပြရတဲ့အခါမှာကျွန်တော်မူရင်းကျွန်တော်ရဲ့မိသားစုရဲ့ background က59လောက်အုပ်စုနဲ့တော်တော်လေးနှီးဆက်တယ်ကျွန်တော်ငငယ်ရဆိုရင်ဒါ Islam သမားဗိမာန်လို့ပါတော့မှကျွန်တော်တို့ကဟိုငငယ်ရဒီအခြေခံကျွန်တော်ငငယ်ချင်းလေးမှတင်တယ်လို့မျိုးတော့တက်ပြီးတော့ကြီးလာတဲ့ပုံကိုလူတွေပေါ့ဗျအဲ့တော့
ကျွန်တော်အဖွားတို့ပါဆိုတာတင်ရင်ဒါရကာတို့ပါတို့အရင်ယုံကြည်တဲ့ပုံလူတွေလို့ပြောလို့ရတယ်ပေါ့အဲ့တော့မဲ့ကျွန်တော်အဲ့ဒီနှုန်းဆိုကျွန်တော်ကြော်ထွက်သွားတယ်အဲ့ဒီအချိန်မှာကျွန်တော်မသိလာလဲဆိုတော့ဒီဟာဒီအကုန်လုံးကဒါဒီတကယ်ကုရ်အန်နဲ့ဟာဒီသ်ကိုကျွန်တော်တို့ investigation တိတိကျကျလုပ်တဲ့အခါဒီယူဝါဒတွေကဒါ idolatry လို့ခေါ်တဲ့ဒီပုဂ္ဂိုလ်ကိုးကွယ်ဝါဒဆန်ဆန်လာဖြစ်တယ်ဆိုတာမျိုးကျွန်တော်သိလာတဲ့အခါကျွန်တော်ကိုဘယ်လိုခံယူလာလဲဆိုတော့ဆက်လို့ဒီ sufi ဆိုတဲ့အယူအဆကြီးကဒါ jin ဆိုတာမျိုးကျွန်တော်ခံယူလာတဲ့အခါမှာကျွန်တော် salafi ဘက်ကိုတော်တော်လေးယဉ်လာတယ် wahabi ဘက်ကိုကျွန်တော် salafi လို့တော့မပြောချင်ဘူး wahabi ဘက်ကိုကျွန်တော်ယဉ်လာတယ်ပေါ့ကျွန်တော်အများသောအားဖြင့်အဘူဟာနီဖာတို့ဘာလို့လေ့လာတယ်သဘောကျတယ်ဒါပေမဲ့သူတို့ကိုလည်းကျွန်တော်ကြော်ပြီးတော့သွားတယ်အဲ့တော့ကျွန်တော်ခုကို salafi လို့ခံယူခဲ့တယ်အဲ့ကလာအခုချိန်ကြီးလည်းကျွန်တော်ခံယူချက်ကျွန်တော်နားလည်မှုအရာကိုကိုဘာသာမဲ့လို့ခံယူရယ်ဖျားခင်ရှိတာကိုလက်မခံဘူးမယုံကျွန်တော်ယုံစီလောက်တဲ့တက်တည်ကျွန်တော်မမြင်ဘူးသေးဘူးအဲ့တော့ကျွန်တော်မယုံအဲ့တော့ဒါပေမဲ့ကျွန်တော်က intellectually ဒီ scholastic ဖြစ်တဲ့ရှုထောင့်ကနေကျွန်တော်သုံးသပ်တာများတယ်အဲ့တော့ကျွန်တော်ဘယ်လိုသုံးသပ်လဲဆိုတော့ဒီ descriptive ဖြစ်တဲ့ဒီ59လမ်းအုပ်စုတွေ sufi အုပ်စုတွေနဲ့ဒီ salafi အုပ်စုတွေနဲ့ကိုရှင်တော့ salafi အုပ်စုတွေကပို့ပြီးတော့ integrity ပို့ရှိတယ်အခုမှကျွန်တော်တို့ခုပြမယ်ခုနကကျွန်တော်ပြောတဲ့ကိစ္စကျွန်တော်ရဲ့အမေကကျွန်တော်အဖေရဲ့ဒီတင်ကြိုင်းအုပ်စုကိုသွားလည်လို့မရအောင်အဲ့ဒါဆိုအမျိုးသမီးဖြစ်နေလို့အဲ့ norms ကလည်းမြန်မာဆွန်နီတွေမှာရှိတဲ့ conservative norms ဒါပေမဲ့ကျွန်တော်တို့တက်ဆိုင်ရာ hadith တွေကိုကျွန်တော်ပြန်ရှာတဲ့အခါကျွန်တော်봐သွားတွေ့ရဲဆိုတော့အဲ့အယူအဆဟာတကယ်မှားတယ်မရှိဘူးသွားလို့ရတယ်သွားလို့မရဘူးမဟုတ်ဘူးသွားပြီးတော့ငိုလို့မျက်ရည်ကျရင်အဲ့ဒါငရေအဲ့ဒါ harem ဖြစ်တယ်လို့ပြောတယ်ငရေကြည့်တယ်လို့ပြောတယ်ကျွန်တော်ပဲရှင်းတာမြင်လားမသိဘူးအဲ့တော့သွားလို့ရတယ်ကိုယ်တောင်ဝန်ကိုယူနိုင်ရင်သွားလို့ရတယ်ဘာသာရေးရအဲ့တော့ fundamentalist တွေကအဲ့ဒီအချိန်မှာမလုပ်မလဲဆိုတော့ fundamentalist နာမည်အစ်စ်တွေကအဲ့ conservative နှုံးကိုဖြိုမှာသူတို့ကအဲကြောင့်ကျွန်တော်တို့မြန်မာမှာပေါ်လာတဲ့ဒီ Quran Sunnah Association တို့ယံရှင်များတို့အဲ့ပိရှိက progressive ယံဖြစ်တယ်ဒါပေမဲ့သူတို့ progressive ဖြစ်ရှင်လို့ဖြစ်တာမဟုတ်ဘူးမြန်မာ society မြန်မာ sunni society ရဲ့ conservative norms တွေကို fundamentalism ကဖြတ်နေတာဒါပေမဲ့သူတို့က progressive မဟုတ်ဘူးလုံးဝတော့မယုံနဲ့ဘာလို့လဲဆိုတော့သူတို့ကဒီ gender norms တွေနဲ့ပတ်သက်လို့မေးရတော့ဘာလို့မှသူတို့ကအရင်ပိတ်ထွေးရကြီးဆန်လိုက်မယ်အရင် conservative ဖြစ်လိုက်မယ်ကျွန်တော်ပြောချင်တာမြင်လားမသိအဲ့တော့ conservative နဲ့ကျွန်တော် fundamentalism နဲ့မတူဘူးအဲ့ဒါကိုကျွန်တော်နားလည်ဖို့လိုတယ်အဲ့တော့အခုနကဒီ sunshine ပြောသလိုမျိုးဒီ sunni အုပ်စုက conservative ဖြစ်တိုင်း progressive ဖြစ်တဲ့အုပ်စုကိုလက်ခံပေးရမလားဆိုတဲ့မေးခွန်းအဲ့မှာကျွန်တော်တို့ကဘာဖြစ်သွားလဲဆိုတော့အဲ့ဟာကတော့ဘာသာရေးမူတစ်ခုလုံးကိုကျွန်တော်တို့မေးခွန်းပြန်ထုတ်ရအောင်မယ့်ပုံစံဖြစ်သွားတယ်အဲ့ဒါကကျွန်တော်တို့ post modern ဘက်ကိုရောက်သွားပြီးတော့ philosophy နဲ့ပြောရင်အဲ့ဒါပေမဲ့အဲ့ဒီအုပ်စုရဲ့ပြဿနာဒီ sunshine လို့လို့အုပ်စု59လမ်းလို့အုပ်စုဒီဥထင်းဒီဥအာထင်းဝင်ဥစုလို့အုပ်စုသူတို့အုပ်စုရဲ့ပြဿနာဘာလဲဆိုတော့မေးခွန်းကတော့ post modern ဆိုလဲ post modern ကြက်ကြတကယ်အနှစ်သာရကြက်ကြကိုမထုတ်နိုင်သူတို့က super intellectual ပေါ့သူတို့ကဘယ်လိုပြောရမလဲလဲတော့လဲတယ်တပတ်မပြည့်ဘူးဆိုရင်ညာရည်တွေလို့ပြောရမှာပေါ့ပြောရမှာပေါ့ဘယ်လိုလဲဆိုတော့ဒီ law စီကိုသူကထုတ်တာလေအလားထုတ်တယ် yes အဲ့ law စီကိုဘာမှပေးထားလဲ Quran နဲ့ hadith မှာပေးထား okay hadith ကိုလက်မခံဘူးထားလိုက်တော့ Quran မှာပေးထားတယ် yes okay အဲ့ Quran ကိုကသူတို့ဘယ်လိုဘာသာပြန်လဲအဲ့မှာကျွန်တော်မင်းဟိုးနေအများကြီးပေါ်လာပြီအဲ့တော့သူတို့အများဆုံးအဖြစ်သုံးတဲ့စကားလုံးရှိရယ် Quran ကိုနားလည်ဖို့ Arabic နားလည်ရမယ်သူတို့ကနားလည်လားပြမတ်တင်မေးခွန်းသူတို့ကနားလည်လားသူတို့နားလည်တယ်ထင်အာရဘီနဲ့ပတ်သက်တဲ့ linguistic professor တွေနဲ့ကျွန်တော်တို့နဲ့သူတို့နဲ့ဆွေးနွေးရအောင်ကျွန်တော် debate လုပ်ဖို့ခေါ်ဦးတယ်တခါ59နဲ့အနွယ်ဝင်တူကိုကျွန်တော်ခေါ်ဦးတယ်ကျွန်တော်တို့ကဘာပြောလဲဆိုတော့ဒီ salafi san နဲ့ဒီ narrative တွေကိုသူတို့ကလက်မခံဘူးပေါ့အဲဒါတွေကဒါ arabic ကိုလုံးဝနားမလည်လို့ပြောတာပါပေါ့အဲ့တော့ကျွန်တော်တို့ပြောတယ် okay ကျွန်တော်မှာ university of baghdad ကနေဒီ phd ကို islamic studies နဲ့ပြီးထားတယ်ပြန် linguistic ကို university အောက်စုကနေပြီးထားတယ်ကျွန်တော်မိတ်ဆွေတူရှိတယ်ဘာသာရှိတယ်ဘာသာမဲ့ကျွန်တော်မပြောဘူးဘာသာရှိပါပဲ salafi တူပဲဒါပေမဲ့ phd ရထားတယ် linguistic မှာရှေ့လဲကျွမ်းတယ် arabic နဲ့ပတ်သက်လို့ကျွန်တော်ပြောရ debate ခေါ်ပြီးမယ်လာခဲ့သူပြောသမျှ arabic စကားလုံးတစ်လုံးစီတန်းကိုကျွန်တော်အဲ့လူနဲ့ linguistic နီးနဲ့ကျွန်တော်ရှင်းခိုင်းမယ်အဲ့လူလုံးဝပုံမလာတော့ဘာလို့လဲဆိုတော့သူတို့ကိုယ်တိုင်ကဟိုစကားလုံးကိုသူများရှုံးအောင်ဒါဟိုကုရန်ကိုနားလည်ဖို့အာရဘီနားလည်ဖို့လိုတယ်ဘာညာပြောတာသူတို့လည်းနားမလည်ဘူးဝင်ပြောတယ်သူတို့အာရဘီပြောတာသူတို့ဥဒူတော်ကောင်းကောင်းမကြွဘူးကျွန်တော်ဘာကျင်တယ်မြင်လားမသိဘူးပြောမလို့သူတို့ pseudo intellectual သူတို့ကသူတို့ကိုသူတို့ဟိုစိတ်ကူးထဲမှာကြားတဲ့ကောင်လို့မြင်နေမှာသူတို့အပြင်မှာကြောင်ဖြစ်နေတာအဲကြောင့်အဲ့လူတွေအဲ့အုပ်စုတွေကိုတော်တော်များများကိုကြည်လာရင်ကျွန်တော်တကယ် intellectual တွေမရှိဘူး pseudo intellectual တွေများတယ်သူတ
သူတို့ထဲမှာ PhD ရတဲ့လူသက်ဆိုင်ရာဟိုကျန်းကိုပြုစုနိုင်လို့ master ဟို research ကောင်းကောင်းပြီးခဲ့တဲ့လူဆိုတော့တော်တော်ရှားတယ်အရင်နဲ့မြန်မာအုပ်စုထဲမှာဆိုတော့ရှိကုန်မရှိဘူးလို့ကျွန်တော်ပြောရမှာပဲအုပ်ထင်းလို့အခုထင်းလို့ဦးဆိုရင်လည်းဒါ BA ပဲရတာဒါသူဘာမှ MSc ပဲမရှိဘူး MA လည်းမရှိဘူး PhD လည်းမရှိဘူးသူမှ academic research ကိုလုံးဝမရှိဘူးမဲ့သူကသူပြောလဲ scholar of buddhism လို့ scholar of christianity လို့ scholar of islam လို့သူကသူသူ့ရဲ့စာအုပ်မှာအစာအဲ့လိုကြီးပြီးတော့ကျညာထားတာကျွန်တော်ပြောချင်တာမြင်လာပြီသူတို့ကသူတို့တော့ intellectual လို့ယူဆနေတယ်ဒါပေမဲ့သူတို့ရဲ့ background သူတို့ရဲ့ qualification သူတို့ရဲ့လုပ်ဟန်ဒါတွေကိုကြည့်လို့ရှင်သူတို့ကပညာရှင်ကိုမဆန်နေဘူးသူတို့ကပြောပွင့်ရင်ပြောရင်ဒီစိတ်ကူးရင်သမားပေါ့နော်ကြပြာသမားအနုပညာသမားဆန်နေပုံစံမျိုးမှာပဲသူတို့အနေထားရှိတယ်အဲ့ဒါကိုကျွန်တော်တို့နားလည်ဖို့လိုတယ်အဲ့တော့ဒီနေရာမှာကျွန်တော်ရဲ့တူရင်း position ကိုကျွန်တော်ပြောရမယ်ဆိုရင်အခုဖြစ်နေတဲ့ပြဿနာတွေမှာတော့ကျွန်တော်ထင်းလွင်ကိုဝင်ရလားဆိုရင်အခုထင်းလွင်ကဖတ်တော်ထိထားတယ်သူ့ကိုကာဖေဖတ်တော်ပေါ့နော်မယုံကြည်သူဖတ်တော်တွေ့ဖဲသူဖတ်တော်ပုံစံမျိုးပေးထားတယ်စွန်နီယုံစုရသူ့ရဲ့ကိုရန်ကိုဒီစွန်နီမွတ်စလင်အနေနဲ့မဖတ်သင့်ဘူးဆိုတော့မှတ်ချက်ကိုပေးထားတယ်ဆိုတော့အဲ့ဒါကိုကြည်ကျင်အဖြစ်ကျွန်တော်တော့အခုချိန်ထိပေါ့နော်အနည်းဆုံးထင်းလွင်ဦးကိုထောင်ချတာမျိုးထင်းလွင်ဦးထုတ်တဲ့စာအုပ်တွေကိုဖြန့်ချိလို့မရအောင်ဟိုတရားဥပဒေပုံစံနဲ့ဟိုအထက်ကနေအောက်ကိုဖိတယ်လို့မျိုးမဖိနိုင်သေး၍ကျွန်တော်ထင်းလွင်ဦးကိုလုံးဝမဝင်ရအောင်ထင်းလွင်ဦးရဲ့ဒီကိုရန်တစ်ခုလုံးကတော်တော်ကြီးကိုမှားရတယ်အများကြီးပါတယ်ဒီနေ့မှာမှားတယ်ဆိုတော့ကျွန်တော်ကဘာသာမဲ့တရားအုံနေမယုံကြည်သူတူအုံနေတာကိုကျွန်တော်ပြောချင်တာပြီးတော့ကိုကိုတိုင်းလည်း progressive ဖြစ်တဲ့လူတူအုံနေတာကျွန်တော်ပြောချင်တာဒီနေ့မှာလည်းရှင်းတယ်ကျွန်တော်အများကြီးပြောသလိုပဲ Hitler ရဲ့ main camp ကို Universal Human Rights Manifesto ဆိုပြီးကျွန်တော်တို့ဘာသာပြန်လို့ interpret လုပ်ပြီးဘာသာပြန်လို့မရအောင်အဲ့ဒါကို progressive ဖြစ်တယ်လို့မဟုတ်အဲ့ဒါကို Soft War ဆိုင်တယ်လို့ခေါ်တယ်ကျွန်တော်ပြောချင်တာမြင်လားမသိဘူးအဲ့တော့ဒါပါတော့ဥမာဟို Hitler ရဲ့ main camp ကြီးကိုပြောပြီးတော့အဂျူးတွေကိုဘယ်လိုချစ်ဖို့ဒီနေရာမှာပြောထားတာပါလို့ပြန်ရင်အဲ့လူကိုခင်ဗျားက progressive ဖြစ်ပါလေလို့ယုံကြည်မလားအဲ့လူကိုစောက်ပေါ်လို့ယုံကြည်မလားဒီသဘောပဲထင်းလွင်ဦးလုပ်နေတဲ့ပုံစံအဲ့သဘောဖြစ်နေတာပဲအဲ့ကျွန်တော်တို့ကကိုယ်ရန်သူလို့သတ်မှတ်ထားတဲ့ဒီ fundamentalist တွေ conservatives တွေကိုကျွန်တော်တို့က respect ပေးရမယ်ကိုယ်နဲ့ရန်ကိုယ်ရန်သူကိုထိုက်တန်တဲ့ respect ပေးရမယ်အဲ့လိုပေးဖို့ကလည်းကိုယ်ကကိုယ်ရန်သူကိုနားလေတက်ကြွမှရစွန်စုရဲ့စည်ရေးကျမ်းတို့ဘာလို့ဖတ်ဖူးတဲ့လူတွေလည်းရှိမှာပါဆိုတော့ကိုယ်ရန်သူကမှကိုမသိရင်အရှိတိုင်းမသိရင်လို့ရှိရင်အဲ့တိုက်ပွဲကနိုင်စရာကိုမရှိဘူးကိုယ်ရန်သူကိုအထင်သေးရင်လည်းကိုရှုံးမယ်အထင်ရင်ကျင်လည်းကိုရှုံးမယ်ကိုယ်ရန်သူကိုရန်သူအတိုင်းအတိုင်းလေးသိဖို့လိုတယ်တချို့ကိစ္စတွေမှာတို့ကရန်သူဖြစ်ချင်မှလည်းဖြစ်လိမ့်မယ်အခုနကျွန်တော်ပြီးတဲ့ဥပမာလိုမျိုးပေါ့အမျိုးသမီးတွေဒီမွတ်စလင်တင်ကြိုင်းကိုဝင်လို့ရဖို့ကိစ္စမှာဆိုရင်ကျွန်တော်ဆလဖီတွေကိုဒီချိန်မှာကျွန်တော်ရန်သူလို့တတ်မှတ်ဖို့မလိုဘူးဝါဟာဗီဒီယိုရင်သူတို့တော့ဘာမှမလုပ်ဘူး။ဆိုတော့သူတို့ရဲ့ fundamentalist ပုံစံကဘာသာရေးရတာကိုလက်ခံပေးထားတယ်။မင်းတို့စွန်နီတွေဘာလို့လက်မခံတာလဲဆိုတဲ့ပုံစံမျိုးနဲ့သူတို့ကကက်မှာ။အဲသူတို့က progressive ဖြစ်တဲ့ကာလဝင်းကျင်မှာဖြစ်သွားတယ်အဲ့ကာလအဲ့အပိုင်းခြားလေးမှာ။ဒါပေမဲ့ဒါပါတော့ LGBT rights ဆို human rights ဆိုတဲ့ပတ်သက်ပြီးပြောရတယ်အဲ့ကောင်တွေကျွန်တော်တို့ရန်သူပြန်ဖြစ်သွားပြီ။အဲ့အခြေအနေကိုကျွန်တော်ကအမှန်တိုင်းသိထားဖို့လိုတယ်။လူတွေကအဲ့ဒါကိုမကွဲဘူး fundamentalist တိုင်းက conservative မဟုတ်ဘူး။ကျွန်တော်ဥမာဗုဒ္ဓဘာသာမှာဆိုလဲအခုနောက်ပိုင်းဒီဗါလဲဒီဝင်းကြီးနဲ့ပတ်သက်လို့နာမည်ကြီးနေတဲ့ဗါလဲဇာဗဒူလဲလင်ကာကဆရာတော်တပါးတွေ့တယ်ဆိုတော့ Facebook မှာတွေ့နေရတဲ့တခါတလေဆိုတော့သူဆိုရင်လဲ fundamentalist ပဲဝင်းကြီးရန်လေးသားရဆိုရတာ fundamentalist ပဲတိတ်ရှားတယ်ဝင်းကြီးရဲ့သဘောကတော့ law and order ဆန်တဲ့ပုံစံမျိုးတွားတယ်ဒီညမှာဒါလုတ်တင်နေတာမလုတ်တင်ဘူးဒါလုတ်ရင်ဘယ်အဘက်တင်မယ်ဘယ်အဘက်တင်လို့ရှိရင်ဘာပြန်လုတ်ရမယ်သူ့ရဲ့ structure ကတော့ philosophy ဆန်တဲ့အဘိဓမ္မာဆန်တဲ့တုတ်တန်ဆန်တဲ့ပုံစံမဟုတ်ဘူးအဲ့ဝင်းကြီးအကူရဲ့ပုံကိုယ်တိုင်းကဒါ fundamentalist ပဲအဲ့တော့ဒီပုံကိုယ်တွေကိုဒီ LGBT rights တို့ woman rights တို့သွားမင်းခွင့်ပြုဖို့ပဲရှိတယ်အဲ့မှာပဲကျွန်တော်တို့ကဒီအခုကျွန်တော်တို့ကြုံနေရတဲ့ဟို political Buddhism ပေါ့နော်ဗုဒ္ဓဘာသာအဖြစ်ဖိနှိပ်တဲ့နှိုးစေကိုကျွန်တော်ပြန်မြင်ရတာအဲ့တချို့ကိစ္စတွေမှာ yes fundamentalist တွေက conservative တွေကိုပြန်ချီတာမျိုးဖြစ်နိုင်တယ်ဘာလို့လဲဆိုတော့လူစုကြားမှာကျွန်တော်တို့က popular ဖြစ်တဲ့ opinion တော်တော်များကအပေါ်ယံဆန္ဒတွေများတယ်ဒါ fundamentalist တွေရကျွန်တော်အပေါ်ရန်ကိုကြော်ဖြတ်ပြီးတော့သွားရတဲ့အတွက်ကြောင့်တခါလေမှ conservative နဲ့ fundamentalist တွေကွဲထွက်သွားရရှိတယ်။ဥမာတစ်ခုပြောလို့ရှင်ဒေဦးလေးတို့ပြီးဒေဦးဆရာတော်တို့ဒီလိုပုံကိုယ်တွေပြီးလို့ရှင်ခုနောက်ပိုင်းဒီတွေဦးတန်ကကိုရရဘာလို့မှလုပ်တဲ့ဟောတဲ့ဘုန်းကြီးတွေပါလေရှိပါတယ်။ဒီဘုန်းကြီးတွေဟောတဲ့တရားတွေကိုနားထောင်ကြည့်လို့ရှင်ဗုဒ္ဓကကယ်တင်ရှင်မဟုတ်ဘူး။သူကလမ်းပြသူတာဖြစ်တယ်ဆိုရဲ narrative ကိုတွင်တွင်ဟောတယ်ဗျ။ဒါမျိုးကတီတီကူလို့ကရုံနေရာစာဟောပါတယ်ဒါပေမဲ့ပြဿနာပါတယ်ဆိုတော့
တကယ်လည်းအဲ့ဒါအမှန်မဟုတ်ဘူးကျွန်တော်ပါဠိပိဋကတ်ကိုပြန်ရှာလို့ရှိရင်ဗုဒ္ဓကသူကိုယ်တိုင်လူမှုကိုကယ်ဖို့ဆိုတဲ့ narrative ကိုပြောခဲ့တဲ့တုတ်တရားရိုက်တက်လို့မကုန်ဘူးလမ်းပြပြီးကယ်တာမဟုတ်တဲ့တကိုးရှင်ဆန်ဆန်ကယ်တဲ့တုတ်တွေလည်းအများကြီးပဲဆိုတော့အဲ့ဒီနေရာမှာတကယ်ဒီ rational ကြကြဥပက္ခထလိုလိုမျိုးဒီပါဠိရဲ့ပုံစံကိုပါဠိပိဋကစစ်တန်းလေးကိုလုတ်ပြီးတော့ဒီစစ်တန်းဒီနေရာကိုငါကိုယ်တိုင်အိန္ဒိယမှာတွားခဲ့တယ်ဒီကိုရောက်ဖို့တစ်နှစ်မလိုဘူး၅နှစ်မလိုဘူးဘယ်နေရာတော့လမ်းရှောင်းအောင်ရောက်တာဘာလို့ပိဋကမှာအဲ့လောက်ကြာနေတာလဲဆိုတာမျိုးအဲ့နေရာကိုအဲ့ကာလခေတ်တုန်းကဘယ်နှစ်နာရီနဲ့ရောက်သွားဖို့ဆိုတာမဖြစ်နိုင်ဘူးဆိုတာမျိုးကိုလက်တွေ့နီးတော်၎င်း primary resource တော်၎င်း secondary resource တော်၎င်းတက်ဆိုင်ရာတိတ်ပဝိဇ္ဇာသဘောနဲ့တော်၎င်းလေ့လာတဲ့ပုံစံမျိုးနဲ့မဟုတ်ဘူးဒါက descriptive ဖြစ်တယ်လို့စိတ်ကူးရင်စံတဲ့ပုံစံဖြစ်သွားမှာပဲအဲ့တော့အခုနောက်ပိုင်းအဖြစ်တဲ့ပုံကူတွေရဲ့ပြဿနာအဲ့ပြဿနာဒေဝိုးလေးတို့ဒေဝိုးတို့ရဲ့ပြဿနာလည်းအဲ့ဒါ the liberal science နဲ့သူတို့ကသူတို့ progressive ဖြစ်ပါတယ်လို့ပြောခြင်းတယ်ဒါပေမဲ့ကံအဆိုးကျင်တော့သူတို့ကလဲတော့လဲတယ်တပတ်မပြည့်ဘူးအဲ့လိုဖြစ်သွားတာအဲ့တော့အာဘုရားဟာ condition မဟုတ်ဘူးလမ်းပြသူတာဖြစ်တယ် no ပါဠိတော်တွေမှာတုံ့တန်နေတယ်မှာတွားရှာကြည့်တဘူထွားတဲ့ပုတ်တုတ်တန်ကြီးရှိတယ်။အဲ့တုတ်တန်ကြီးကိုခုနဥပက္ခလိုမျိုးမီးတင်ရှိုးပြီးတော့ဝီဟုံးတောင်းမီးတင်ရှိုးပြီးတော့ပယ်မလား။မဟုတ်ဘူးဆိုရင်အဲ့ဒါ contradictory ဖြစ်တော့မှာလား။ဒါ contrarian ဆန်တဲ့ analysis ကိုရောက်သွားမှာလား။ပြောချင်တာကအခုထိမှန်မှုပြဿနာလေအဲ့လိုကျွန်တော်ဒီကျွန်တော်ရဲ့ podcast မှာနားထောင်နေတဲ့ဒီ Muslim မဟုတ်တဲ့ပုဂ္ဂိုလ်တွေဗုဒ္ဓဘာသာ background ကလူတွေပါနားလည်အောင်ကျွန်တော်ရှင်းပြပေးတာပေါ့။အဲ့တော့အခုထိလုံဖြစ်တဲ့ပြဿနာလည်းအဲ့လိုပဲတတိယနေရာဒီမှာသူကဒီနတ်ဒီဝါတွေဆိုတာမရှိဘူးဆိုတာမျိုးပြောတယ်တကူမရှိဘူးလို့ပြောတယ်တတိယနေရာဒီမှာကျွန်တော်သူကိုယ်တိုင်ပဲအဲ့စကလုံးကိုပြန်သုံးထားရတာရှိတယ်တတိယနေရာဒီမှာဒီသဒ္ဒနာဆန်ဆန်ပုံစံမျိုးဖွဲ့ပြီးတော့တတိယနေရာဒီမှာဟို Google Translate တာတာအနေထားမျိုးသူဖွဲ့ထားတာရှိတယ်ပြောမဆိုရင်တော်တော်လေးကိုလွဲနေတဲ့အချက်တွေအများကြီးပဲဥပမာကျွန်တော်တို့ဘာလို့တွတ်ကြည့်လို့ရလဲဆိုရင်သူတို့ဟာရီဆိုရင်သူအာရဘီကနေဘာသာပြန်တာမဟုတ်ဘဲအင်္ဂလိပ်ကနေဘာသာပြန်တဲ့သဘောမျိုးရှိတယ်။အဲ့တော့ okay ဒီနေရာမှာလည်းကျွန်တော်ပြောချင်တာရှင်းတယ်လေ။အာရဘီလိုဘာသာပြန်တယ်ဆိုတာသိကြရင် debate ခေါ်လိုက်။အာရဘီလိုအဲ့နေထားမှာသူ့ရဲ့အာရဘီအစဉ်တန်းဘယ်လောက်ရှိလဲဆိုတာကိုအဲ့ debate မှာတစ်ခါလဲ live ဖြစ်ပြီးတော့ကျွန်တော်တို့ရှင်းလိုက်။အဲ့ဆိုဒီကိုရန်ကိုသူအာရဘီကနေမြန်မာဘာသာပြန်တော့တဲ့အစဉ်တန်းသူ့မှာရှိလားဆိုတော့ကျွန်တော်တို့တိုက်ရမြင်ရလိမ့်မယ်။တိုက်ရတည်ရလိမ့်မယ်။အဲ့လိုမဟုတ်ဘဲနဲ့စာလိုမျိုးလောက်တာကတော့yes AI နဲ့သုံးလို့ရတယ်ဒီခေတ်မှာဘာမှခက်ခဲမရှိဘူး AI ကလည်းလုံတိုင်းမမှန်ဘူး AI ဒီပညာနဲ့ပတ်သက်လို့လေဒီနောက်မှာ machine learning သဘောတရားတွေသက်ဆိုင်ရာသဘောတရားတွေအများကြီးရှိတယ်ဆိုတော့အဲ့ဒါလေးမှမသိဘဲနဲ့ AI ပြောရင်အမှန်လို့ထင်ရင်လည်းအဲ့ဒါဆောက်ဘောဖြစ်ဦးမှာပဲပြောချင်တာကျွန်တော်ပြောချင်တာမြင်မှထင်တယ်အဲ့တော့ကျွန်တော်တူရဲ့ position ရတော့ထင်းလွင်ဦးကိုအတင်းအဓမ္မထောင်ချတာမျိုးဒါမှမဟုတ်လို့ရှိရင်ထင်းလွင်ဦးရဲ့ဘာသာပြန်စာအုပ်တွေကိုမြန်မာနိုင်ငံမှာဖြန့်ဝေရင်ထောင်ချမယ်ဆိုတာမျိုးအနေထားအထိမရောက်သေးသေး၍ကျွန်တော်ထင်းလွင်ကိုလုံးဝလက်မခံလေးဝမထောက်ခံဘူးမဝင်ရဘူးသူထက်ဆိုင်ဆလဖီတွေဆူဖီတွေက sorry ဆလဖီတွေဝါဟာဘီတွေကပို့ပြီးတော့ reasonable ဖြစ်တယ်အနည်းဆုံးတော့ pseudo intellectual ဖြစ်နေခဲ့ရင်တောင်မှသူတို့ရဲ့ research ပုံလုံကြီးလေးကမဆိုးဘူးလို့ပြောလို့ရတယ်အနည်းဆုံးတော့သူက Quran နဲ့ Hadith ဖြစ်ဖြစ်ကိုခိုင်ထားသေးတယ်ဒါပေမဲ့ level အဲ့နှစ်ခုကိုယ်တိုင်ကိုကျွန်တော်တို့မေကွန်းထုတ်ရမှာပေါ့ scholastic ဖြစ်ဖို့ဆိုရင်တော့ဒါပေမဲ့တို့ကအဲ့နှစ်ခုကိုကင်ထားတယ်အနည်းဆုံးတော့တို့ကအဖြေတစ်ခုရဖို့အဲ့နှစ်ခုကိုတည်တည်ကြည်ကြာလိုအပ်တဲ့ thorough research ကိုတို့လုပ်ကြရလိမ့်မယ်အဲ့တော့အနည်းဆုံးတော့ကျွန်တော်ပြောချင်တာမြင်မယ်ထင်တယ် critically analysis ကိုတို့လုပ်သေးတယ်ပေါ့အဲ့လောက်ဉာဏ်ကြီးတို့မှရှိသေးတယ်ပေါ့ထင်းလွင်ဦးတို့ဒီ59နှစ်အုပ်စုတို့ sufi တို့အုပ်စုတွေကတော့အဲ့လိုမဟုတ်ဘူးတို့မှပြတ်သားတိကျတဲ့နိဒရာပုံစံမျိုးမရှိဘူး။ဥမာအာကျွန်တော်တို့ချူမေကုံထောက်နိုင်တာတွေရှိတယ်။ Okay မင်းကမိုးပြကျတော့လက်ခံတယ်။ဒါကျတော့လက်မခံဘူး။ဘာကြောင့်? Okay ကျွန်တော်ဒါကလည်းအဲ့လိုမေးတဲ့လူတွေကိုယ်တိုင်ကလည်းမိုးပြနဲ့ပတ်သက်ပြီးတေချာနားမလည်လို့ကျွန်တော်ပြောချင်တယ်။မိုးပြဆရာတော်ကသူကသူ့ရဲ့စာအုပ်နာမည်အောင်ကျွန်တော်မေ့သွားတယ်။အရိယဝေါ်ဟာရကျမ်းဆိုလားမသိဘူး။အဲ့လိုကျမ်းတစ်ခုရှိတယ်ဗျ။အဲ့ကျမ်းမှာသူကသကလုံးတစ်လုံးကြီးစီတိုင်းကိုသူ့ရဲ့နိဒရာနဲ့ပြန်ဖွဲ့ထားပြီးသား။အဲ့ဆိုလိုတာကဒီတုတ်တန်ပြီးဒီမှာမှပါတဲ့သကလုံးကြီးကိုပုံမှန်အဖြစ်သူကဒီအထက်ကထာဏိကာတွေဖွဲ့ပြီးတော့လူတွေကပြောကြတာဏိကာဖွဲ့တယ်ဒီနေရာမှာဒီစာလုံးလေးကဘာကြောင့်ဖြစ်တယ်ဘာကြောင့်ဖြစ်တယ်အဲ့လိုမျိုးတွားပြီးတော့လုပ်ကြတာနိဒရာပေးတယ်ဆိုတာအဲ့လိုခေါ်တာဆိုတော့ဒီဥညာနာကတော့အဲ့ပုံစံမျိုးသူ့ရဲ့ဒီအရိယာဝေါ်ဟာရကျန်လာအဲ့ကျွန်တော်နာမည်တော့မေ့သွားပြီပေါ့နော်အဲ့ဖတ်ခဲ့တာတိုင်း
တော်တော်ကြာပြီဆိုတော့ဒါပေမဲ့အိတ်ကျမ်းမှာ तू အဲ့လိုနေတရပုံစံမျိုးအထက်တရနီကာပုံစံမျိုး तू ဖွဲ့ထားပြီးသားတော့သူ့ရဲ့ဘောင်တစ်ခုသူ့မှာသူ့ရဲ့သက်ဆိုင်ရာစတန်ဒတ်တစ်ခုရှိတယ်အဲ့စတန်ဒတ်ကိုကင်ပြီးတော့ तू ကလောက်တာအဲ့စတန်ဒတ်ကိုကင်ဖို့ကိုလည်း तू ကမလုပ်ရလဲဆိုတော့အရင်ဆုံးဒီမဲ့လိန်နာပညာကျမ်းလို့အဘိဓမ္မာရဲ့တချို့သောဒီတင်းချိုကျမ်းလို့ဟာမျိုးတွေကို तू ကထိုးဖြိုပြီးတော့အမုံချိတ်ရတာအဲ့လိုချိတ်ပြီးမှသူ့ရဲ့စံတစ်ခုကို तू ပြန်ပြတာကျွန်တော်ပြောချင်တာမြင်မှထင်တယ် yes ဦးညာကလည်း PhD BA မရှိဘူး MA မရှိဘူး PhD မရှိဘူး yes ဒါပေမဲ့သူ့ရဲ့လောက်ခံမှာကျွန်တော်တို့က intellectually တော်တော်လေးချင်းကြီးရလောက်တဲ့လောက်ခံကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ဒီ59လမ်းအုပ်စုလို့ထေးလွင့်ဦးလို့ဒီ Samsung လို့လို့ပုံကိုဒီမှာအဲ့လောက်ညံ့ရင်မရှိဘူးအဲ့ဒီအတွက်ကြောင့်သူတို့လောက်တဲ့လောက်ခံကိုကျွန်တော်တို့ကကြည့်လို့ရှိရင်ဘယ်လိုပြောရမလဲဒီစံမရှိတဲ့ဟို critical analysis မရှိတဲ့ပြီးလို့ရှိရင်ဒီဟောကျွန်တော်တို့ဒီ scholastic ဖြစ်တဲ့ investigation မရှိတဲ့ဟိုရှမ်းကျရင်နွားချိုးတယ်ငါစကားနွားရပြောတယ်ဆိုတော့အစင်တန်းပဲရှိတာအဲ့ဒါကိုကျွန်တော်တို့ကတည်ထားဖို့လိုတယ်အဲ့တော့အဲ့လိုဟာက progressive ဖြစ်လာဆိုရင်တချို့ကိစ္စတွေမှာ progressive ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒါကလည်းတို့ရဲ့အသိဉာဏ်ရဲ့ limit ပေါ်မူတည်တယ်ဒါပါတော့ဒီနေ့လိုခင်မှာတို့က maybe human rights ပုံစံမျိုးကိုတို့အတိုင်းအတာတစ်ခုထိတို့ advocate လုပ်တဲ့ version ကိုတို့ရေးလိမ့်မယ်ခင်လင်ဦးရဲ့ Quran မှာ maybe မျိုးသမီးတွေရဲ့ rights တွေကိုပုံပြီးပေးထားတာမျိုးရှိကောင်းရှိနိုင်လိမ့်မယ်။တချို့စကားလုံးတွေကိုပြောင်းသုံးတာမျိုးရှိကောင်းရှိနိုင်လိမ့်မယ်။ဥပမာကုရန်စူရာ2အာယတ်226ဖြစ်မယ်ထင်တယ်။အဲ့လိုဟာမှဆိုရင်ဒါဒီအရင်မူပေါ့နော်။အရင်မူတိတိပြန်ချီမူဟာမတ်ဟာဆင်တို့ပါလို့ဟာရှင်တို့ပါလို့ရဲ့မူမှာဆိုလို့ရှိရင်ဒါမျိုးသမီးယာတီလာတာညဉ့်ညံတဲ့ဟာလို့ပြောထားတာရှိတယ်။ဒါပေမဲ့သူ့ရဲ့စာအုပ်မှာအဲ့လိုရေးချင်မှရေးလိမ့်မယ်။သူအဲ့ဒါကို maybe အင်္ဂလိပ်စကားလုံးမှာဆိုရင်တော့ ham လို့သုံးတယ်။အဲ့တော့တန်ရအောင်မျိုးသူပြီးတော့သုံးလိုက်ပါဆိုတော့ RB ကကျွန်တော်ကျွမ်းကျင်တဲ့မိချာမဟုတ်ဘူးတော့ကျွန်တော်မပြောဘူးဒါပေမဲ့တည်ရင်ကျွန်တော်မမေးလို့ရပုံကိုရှိကျွန်တော်မေးတယ်အဲ့တော့ကျွန်တော်အဲ့လိုကိစ္စနဲ့လာပြောနေတယ်ကျွန်တော်ပြောရရှင်းရှင်းလေးပါငါ live debate ခေါ်ပေးမယ်ဘယ်တက္ကသိုလ်မှာဘယ်ပြေးရှိလုံးနေတဲ့ပုံကိုရှိတယ်တခါရခေါ်ပြီးတော့ linguistics ညီနေပြောသမျှစကားလုံးတစ်ခုရှိနေအောင်အဲ့ live မှာတခါရပြောမယ် maybe 5 minutes လောက်ပြောတဲ့စကားလုံး5ချောင်းလောက်ကိုဟို5နာရီလောက်ကြာအောင် linguistics ညီနေခွဲလို့ရတယ်ပြဿနာမရှိဘူးကိုပေါ်တာတွေကကိုခိုင်းရလုပ်ဝင်မကောင်နေကြီးပဲစင်ပြီးတယ် no problem အဲ့လိုဆိုတော့မလာရေးသိကြတယ်အဲ့တော့သူတို့မှမတတ်တာရှင်းရှင်းလေးပြောအဲ့တော့ပြောချင်တာကဒီဟာကိုကျွန်တော်သွားကြည့်လိုက်ပေါ့နော် Quran 2 in column 226ဆိုရိုက်ရှာကြည့်လိုက်ဆိုတော့အဲ့မှာဆိုရင်ဒါအမျိုးသမီးတွေရဲ့ဒီယာဒီလာတဲ့ဟာကညဉ့်ညမ်းနေဆိုတဲ့ဟာမျိုးတချို့မူတွေမှာပြန်တယ်တချို့ဟာကျတော့ ham လို့ပဲပြန်တယ်ဒါပေမဲ့အဲ့အရာကြီးပြဿနာပါလဲဆိုတော့နောက်ထပ် line မှာကျတော့ purify မလုပ်ခင်ထိလို့ပြောတယ် until they purify ပေါ့သူတို့ကသူတို့မတန့်စင်ခြင်းဆိုတော့โอเคအဲ့ဆိုဒံယာကိုမတန့်စင်တာဒံယာကိုလည်းတန့်စင်လို့ရတယ်အဲ့ဒါက make sense ကျွန်တော်ဒံယာရရင်ဒံယာကိုဆေးဖြန့်တယ်အဲ့ဒါကို purify လို့သုံးတာမျိုးလည်းဖြစ်နိုင်တယ် yes အဲ့ဒါလည်းဖြစ်နိုင်တာပဲနောက်တနည်းရှိတာတန့်စင်တယ်ဆိုလေကမတန့်ရှင်းလို့တန့်စင်ရတာပေါ့အဲ့ဒါလည်းဖြစ်နိုင်တာပဲအဲ့တော့အဲ့ဒါကိုတော့တဆိုင်ရသူတို့ဘာသာရေးနဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့လူတွေလုပ်လိမ့်မယ်ပြဿနာမရှိဘူးအဲ့တော့အဲ့ဒါကနှစ်ခု interpretation နှစ်ခုဖြစ်နိုင်တယ်မျိုးသမီးတွေရဲ့ญาติลาราญิญญันเนี่ยก็เปล่าอุสุก็เลยชี้နိုင်တယ်တစ်ဖက်မှာကျွန်တော်မဟုတ်ဘူးဒါခန္ဓာကိုယ်ရဲ့ဒဏ်ရာဝေဒနာပဲလို့ပြောရအောင်ရှိနိုင်နှစ်ခုလုံးကျွန်တော်ဘာမှမပြောဘူးဘယ်ဘက်ကမှန်တယ်လို့ကျွန်တော်မပြောချင်ဒါပေမဲ့ yes it is possible နှစ်ခုလုံးသူ့ရဲ့ subjective ဖြစ်တဲ့ narrative နဲ့သူတွားလို့ရတယ်တမိုင်းမှာလည်းအဲ့လိုမျိုးရှိတယ်ဆိုမူဟာမက်ဟာရှင်ကအဲ့ဒါကိုညဉ့်ညမ်းတယ်လို့ပြောတယ်အာပြီးရင်ဒီတီးပြန်ရှိဥပစိန်ထင်တယ်သူကကျွန်တော်အဲ့ဒါကို ham ကိုကျွန်တော်တို့ဟမ်လို့ဆိုကလုံးတစ်ကလုံးပုံစံနဲ့တုံးတယ်။သွားတာကျွန်တော်စိတ်အဲ့လိုဒဏ်ရာပေါ့နော်။ဒဏ်ရာဝေဒနာပုံစံမျိုးကိုတုံးတယ်။ Okay ။အဲ့ဒါပြဿနာမရှိဘူးခုလုံးက။အဲ့တော့ထင်းလုံရဲ့ဟာမှလည်း maybe တစ်ခုမဟုတ်တစ်ခုလို့သူတုံးလိုက်မယ်။ကျွန်တော်ထင်တာမမှန်ရင်တော့သူကအဲ့ဒါကိုဒဏ်ရာလို့ပဲသူတုံးလိုက်မယ်။ညဉ့်ညမ်းလို့သူတုံးမှာမဟုတ်ဘူး။ဒါဆိုတော့ခစ်ပြောင်းသွားပြီ။ကျွန်တော်ပြောချင်တာမြင်လာမသိ။ဒီဘက်ခင်မှာ woman rights တွေပါရှိလာ။အဲ့တော့သူအဲ့ဒါကိုသူသိတယ်။အဲ့တော့သူတုံးမှာ။ဒါပေမဲ့သူ့ရဲ့အာဏာရှင်ကမဖြစ်သွားမလဲဆိုတော့သူတို့ရဲ့အသိပညာကတော့ woman rights လို့ပြောရင်တော့အမျိုးသမီးအားသာဖို့အတွက်လောက်ပဲသူကတွေးတဲ့ဖြစ်တဲ့အတွက်ကြောင့်မဖြစ်လာမလဲဆိုရင်တချို့သောအာရက်တွေမှာလူသားကိုဖန်တီးတဲ့အခါအမျိုးသားကိုအမျိုးသားတောင်းဝအမျိုးသမီးကိုအမျိုးသမီးတောင်းဝနဲ့ဖန်ဆင်းနေဆိုတဲ့အာရက်တွေရှိတယ်။အဲ့လိုနေရာမျိုးမှာ तू အဲ့တိုင်းပဲပြန်လိမ့်မယ်။ဒါပေမဲ့တကယ်နဲ့ feminism ကိုကောင်းကောင်းနားတဲ့လူတွေကကျတော့ဘာဖြစ်ဘာကိုသွားမြင်မလဲဆိုတော့အဲ့ဒါကဘာ gender norms ပဲ။အဲ့ဒါက masculinity ကိုအားပေးနေတဲ့ patriarchal society ပဲ။အဲ့ဒါကအမျိုးသမီးကိုဖိနေနေတာပဲ။အမျိုးသမီးကဘာပါဆိုတာကိုကျွန်တော်တို့ကသတ်မှတ်လို့ကိုသတ်မှတ်တာကိုဖိနေရှင်တမျိုးပဲကဲနေပြောရင်ဆိုဒီအလုတ်ကမိမပဲလုံးအောင်မယ်ဒီလုတ်ကယောက်ျားပဲလုံးအောင်မယ်ဆိုတာကိုအဲ့ဒါ conservative ဖြစ်နေတဲ့ opinion ပဲ
ตัวอะเราก็ตัวดีมาผมรู้มาเราเลยเนี่ยยังไม่ชิวตีจ่าเลยแล้วตัวไอ้ใบของเราตัวไอ้ปุ่มสามมันตัวเปลี่ยนเลยไหมชาวบ้านจะนั่งยังลำดีแล้ว progressive ขึ้นเลยจ้าเลยตัวก็แต่แบบปีเดียว progressive มันโหดผู้เปล่าเยอะขนาดอันมาซ่าละจนเราว่าตัวเด็กนั้น revolutionary ขึ้นเดหาว่าเราผู้สูงไอ้ลูกเรียตัดสายอ่ะป่าตายกูจ้วงจ้วงจริงๆลีลาบีดออกมาเราอยากเลยเนี่ยมามาวันนี้สาระพี่เด็กอยู่วันอะไรอายุเนี่ยมามาอู้ก็ท่ารู้อุ้งยานารู้อ่ะไปป้าจังท้องเบาด่าเลยสุดอ่ะได้ไหมอู้ก็ท่าก็ปุ๊บจังเอาสายลูกโตมาสิยงอ่ะตะเคียนยาสายลูกที่ชาติชาติตะเคียนมาไม่ยากว่ะกูเอ็งลิซาเต็มบีเกเรนั่งไงที่ตอนนั้นเต็มบีเกเรตุกูไรเลยมาสวาระเนี่ยปัตตาบีจวนจินเนี่ยนั่งไงนั่งไงในกายเนี่ยตัดหน้าอีเนี่ยปัตตาลูกบีดมาอีบีดมาสุดสาวมีวิญญาณชี้หน่ายเนี่ยหนีทางอยู่ตุมาบูดูตาชีบาดาสกาเลสันเนี่ยมีเราแต่ไอ้ด้วยจังตุก้ากิจการคู่ตุพี่พี่วันน่าเลยไอ้ด้วยจังตัวบาพี่วันเลยสัวที่อยู่สัตว์คู่ตุเชิงกันเลยค่ะไอ้อยู่สายรูคอสกูกลายมีจอสวยนกเด็ดจริงอ่ะตุมาป่าวไอ้เพราะตุเอติปิญญาชี้มาเลยด้วยจังไอ้หลวงมโหเป็นเนี่ยกูเทนี่อู้ๆไอ้ปฏิญญาจ้ะไอ้หลวงมโหตัวว่าอไกนี่กูเนี่ยได้ปฏิญญาขึ้นเนี่ยตัวรู้ไอ้อติปัญญาเนิ่งบ้าได้อาคามาตัวว่าอปออ่ะกูอยั่วดิกูเราไล่เนี่ยพี่แล้วไอ้แกอันนี้กูไม่ไกลได้อ่ะเออโปรเกรสซีฟยีสเมบีไอ้โหลิเบอรัลซันเนี่ยไลค์สึกูเย็นซันเนี่ยอปอยันซันเนี่ยโปรเกรสซีฟอะหยองสองก็ผิดกลางผิดနိုင်เลยจนเราไม่เห็นน่ะเห็นไม่ได้อูนอกก็แมสมูฟเมนต์ป่ามะล่ะอูအနောက်ကလူတို့တို့ကလိုက်မလာဘူးအနောက်ကကျွန်တော်တို့လိုဥမာကျွန်တော်တို့ဆိုဆန်ကိုကြည့်ပြီးတော့ဝင်းရံတက်တဲ့လူကျွန်တော်တို့လူတွေအားဆိုသူ့မဝင်းညံမဝင်းရံခြင်းဘူးကျွန်တော်ဥဝင်နေပြောဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်သူတို့အုပ်စုတွေကိုကျွန်တော်ဝင်းရံခြင်းလာဆိုရင် yes ဟိုအပေါ်ရံကြည့်ပြီးပြောရင်တော့ကျွန်တော် standard ရသူတို့ဝင်းဝင်းရံတက်တယ်လို့လူများကတွေးလိုက်မယ်ကျွန်တော်ဝင်းမရဘူးဘာလို့လဲကျွန်တော်အခုပြောနေသလိုပဲသူတို့ရဲ့ progressivism ကတပတ်မပြည့်တဲ့ progressivism အဲ့ဒါကဘယ်တော့မှ productive မဖြစ်ဘူးဘယ်တော့မှ mass movement မလုပ်နိုင်ဘူးအဲ့ဒါကိုကျွန်တော်ဟောကောင်းသိတယ်။တစ်ဖက်မှာကျွန်တော်တို့ပြန်ကြည့်ရင်ဥက္ကဋ္ဌတို့ဥညာဏတို့ရဲ့အယူဆကိုကြည့်လိုက်။ကျွန်တော်တလောကဟိုပြောသလိုပဲဥညာဏက1990ကျော်1960ကျော်မှာလေကပြောခဲ့တဲ့အယူဆတွေကဒီနေ့ခေတ်ဒီသူအသုံးဝင်တယ်။တလောကကျွန်တော်သူ့ကိုကျွန်တော် LGBT နဲ့ဒီဟိုယဟန်ဖြစ်မှုကိစ္စကြောင့်ကျွန်တော်သူ့ကိုမေးတယ်။ပုံမှန်အစဉ်တန်းဟို progressive ဖြစ်တဲ့ပုံမှန်တော့ progressive ဖြစ်တဲ့လူဆိုရင်ဒီညမှာတက်လေပြီအဲ့တိုင်ပတ်ပြီအထူးဖြင့်ထားပါတော့အခုလူတွေတော်တော်များ hype ပြီးလုံနေကြတဲ့အရှင်အာဘာလို့လဲဒီဟိုဝင်းကြီးကြီးကတော့သူတို့တော့မြင်ရမှာတက်လေပြီသူတို့တွေဒီမှာဝင်းကြီးကြီးကိုင်ပြီးတော့အမျိုးသမီးတွေကိုဖိနေတဲ့ကိစ္စတွေသူတို့လက်တော့ပြောတော့မယ် group dance ship ပါတော့ပါလို့ရှောက်ပြောဖြောက်ပြောတော့မယ်ဗျာဟို ship ပါတာပါမယ်ပါတော့မမှတ်မိတော့ပါဘူးဒါမဲ့လဲထားပါတော့ group dance ဘာညာ quick one နဲ့သူတို့ပြောတော့မှာပေါ့နော်အမျိုးသမီးတွေကိုဖိနေတဲ့ပုံစံတွေသူတို့ပြောတော့ဥညာနာလည်းလုံးမပြောသူကရှင်းတယ်ယဟန်အကျင့်ကိုကျင့်တဲ့လူကဗာလိန်ပဲဖြစ်ဖြစ်ယဟန်ပဲအဲ့အလုံးကအနှစ်ပဲလေယဟန်ရဲ့အတိတ်ပဲကပါတယ်ကျွန်တော်ကကိလေသာနည်းအောင်ဒီလူအရာဒီအကျိုးရှိအောင်အဲ့ပြီးရင်အဲ့အကျိုးတွေကိုပြန်ပွားအောင်ဗုဒ္ဓရဲ့တသနာကိုလူတွေသိအောင်လုပ်ပေးရတဲ့လူကန်းစားပဲအဲ့လူကန်းစားရဲ့တာဝန်ကိုလုပ်နေရင်ဘယ်ဂျန်ဒါကလာလာဘယ်လိန်ခံယူမှုပဲဖြစ်ဖြစ်ယဟန်ပဲပြောလိုက်ရှင်းတာပဲအဲ့ဒါကသူ့ရဲ့သူ့ကိုကျွန်တော်တို့ဒီဘက်ခေတ်ဒီจูดิบัตลาတို့ဘာလို့ရေဂျန်ဒါတွေဘာကြီးចောင်းတော့မဲ့သူပြီးမှာမဟုတ်ဘူးလေသူအရွယ်ကြီးနေဗျာဒီ2000ဟို30လောက်ကမှထွက်တဲ့စာအုပ်ဒီသူအင်္ဂလိပ်စာအုပ်ဒီသူဖတ်ရှင်မလဲဖတ်နိုင်တော့မဲ့သူဖတ်ရှင်မလဲဖတ်လိမ့်မယ်သူအင်္ဂလိပ်စာဘယ်လောက်ကောင်းလဲကျွန်တော်မသိကောင်းလဲကောင်းကောင်းကောင်းလဲကောင်းနိုင်တယ်တေချာကသူအိပ်စာအုပ်တွေမဖတ်ဘူးတေချာဒါပေမဲ့အိပ်စာအုပ်ဒီထက်ကျော်လွန်တဲ့အသိပညာသူ့မှာရှိတယ်ဘာလဲဆိုသူပြောလိုက်တဲ့စကားရှင်းရှင်းလေးပဲဒီယဟန်ရဲ့အကျင့်ကိုကျင့်ရင်ဘယ်ဂျန်ဒါကလာလာအဲ့ဒါယဟန်ပဲရှင်းရှင်းလေးပဲဒီအဝတ်ကအရေးမကြီးဘူးတင်ငယ်ကအရေးမကြီးဘူးရှင်းတယ်ဆိုအဲ့လိုအနေထားမျိုးကိုဒီ59လမ်းအုပ်စုထင်းတွင်ဦးလိုလိုအုပ်စုတွေကနောက်70တက်ရောက်ဖို့မသေးကြဘူးသူတို့ရဲ့အသိပညာဉာဏ်ကြီးကတော်တော်လေးကိုနှိမ့်နေသေးတယ်အဲ့ဒါကိုလူတွေကျွန်တော်တို့သတိထားမိဖို့လိုတယ်ကျွန်တော်ကကိစ္စတစ်ခုကိုဝန်းရံနေဆိုတဲ့အခါမှာကျွန်တော်ကနောက်ကနေဒီဖះပြောသလိုပြောရင်ပေါ့နော်ဗုဒ္ဓပြောသလိုပြောရင်ပေါ့နော်ဒီဂဲနောက်ကိုလိုက်တဲ့ခွေးဖြစ်လို့မရဘူးကဲလာရမြားလာရကိုလိုက်တဲ့ခြင်သေးဖြစ်အောင်လုပ်မှရမှာအသိပညာကိုကျွန်တော်ကောင်းကောင်းလေးတွေးထားမှဒီ progressive ဖြစ်တယ်ဆိုပြောနေတဲ့ movement ကတကယ်တော့ progressive ဖြစ်ရဲ့လားဆိုတော့ analysis ကိုကျွန်တော်ကောင်းကောင်းနဲ့မှန်မှန်ကန်ကန်လုပ်နိုင်လိမ့်မယ်အဲ့တော့မှဒါကျွန်တော်တို့ကတင့်တင့်နဲ့
လျောက်ပတ်တဲ့ရေရှည်အတွက်အကျိုးများတဲ့ social movement တစ်ခုကျွန်တော်ဖန်တီးဖို့အတွက်အစပြုဖို့ရလိမ့်မယ်။ဘာသာရေးကဏ္ဍကွဲခြင်းတိုင်းကကျွန်တော်တို့ဝန်းရံပေါ်မှာထိုက်တန်အောင်။အဲ့ဘာသာရေးကဏ္ဍကွဲမှုကနေမှကျွန်တော်တို့လူ social justice တွေ universal human rights တွေလူအဖွဲ့အစည်းတယောက်နဲ့တယောက်ကြားမှာငြိမ်းချမ်းမှုချစ်ချင်းမေတ္တာတွေးစည်းညီညွတ်မှုဒါတွေကိုပေါ်ပြနိုင်တဲ့လူလွတ်လပ်ခွင့်လူကုန်ကြီးဒါတွေကိုအားပေးနိုင်တဲ့စံတွေကိုအထီးတွားနိုင်တဲ့ progressive ဖြစ်မှသာကျွန်တော်တို့ဝန်းရံဖို့တင်တယ်အဲ့ကျွန်တော်ဒီဟာကိုတော့ဒီလောက်ပဲပြောရှင်းတယ်ဒီလောက်ပါပဲကျေးဇူးပါပဲ